ตาตังอารมณ์นิมิตงายาชาวสังนักคุณิก็สันตกริตตังตุยังชีเสพินิตบุรีลาภิจงสีเขเรนิมิตังสกุลเผยพวายลานิสักคนเนยปูดูนิยาจังกาลายังคงได้ดีตาจีนยาอุกลาปามยุเนทาวันเบียกเวเขมันนิลามิตาสุเองกาบะสวนลองอัตินีกับจิมุจิมปาติอัคมาอเจดามะอุซาตะเป็นเวกุโดยชิญญาอิดามะดานะอัมมะดะดานะพิพิหอจาอติมีเบยามังลิกาอัมียาติเตยาปัตตยาเด้อเอ๊ะตะการมาเนี่ยดีนี้เนี่ยฮ้อจําแม้เตียกะอมยุตาเตียละอมยุตมีเตียละဆိုပြီးတော့ဒီလိုမေးမယ်ဆိုရင်တော့အထူးအဖြင့်อมยุตมีเตียလို့ပြောရမှာပဲဗတ်တရားလေတော့ဘာလို့မို့อมยุตมีเตียဆိုပြီးတော့ဟောရတာတော့ဆိုရင်တရားနာပိဋကတ်တွေမှာอมยุตาနဲ့อมยุตมีဘယ်အများဒါမျိုးဆိုอมยุตมีတွေနိုင်တယ်ဟုတ်တယ်မလားဒီလိုတရားဝဲတော်ဘာလို့ဆိုရင်မျိုးသားတွေဘယ်ရောက်လို့ရောက်နေမှန်းကိုမသိဘူးနော်။ဒါကြောင့်မို့ဦးဇင်းတို့တရားမှာညာနတ်ဒီဆိုလို့ရှိရင်လည်းဘယ်သူတွေပဲညာဟာ။နတ်တမီးတွေလည်းညာတာပဲနော်။တရားနာပိဋကမျိုးသမီးတွေညာပြီးတော့နေတော့အမျိုးသမီးတရားကိုဦးစားပေးပြီးတော့ခေါ်ရမယ်။တရားဝဲကျင်းပါကြတဲ့တရားကြီးတွေအမျိုးသားတရားဟောစီခြင်းနဲ့ဆိုလို့ရှိရင်တော့အမျိုးသားတရားနာပိဋကတ်တွေကိုအမျိုးသမီးတွေပို့ပြီးတော့များအောင်ရှာခဲ့ကြပါတော့။အဲ့လိုဆိုလို့ရင်အမျိုးသားတရားဟောပြီးတော့ပြင်းမယ်ပေါ့နော်။ကဲရှိသေးတော့လောကမှာအမျိုးသမီးများစွာရှိကြ။အမျိုးသမီးချင်းတူဝေမဲ့တယောက်နဲ့တယောက်အမည်ထားချင်းတူကြရလား။မှန်ပါဗျာ။မတူကြဘူး။တချို့အမျိုးသမီးတွေရုပ်ဆင်းအင်္ဂါချုံမောလှပကြတယ်တချို့အမျိုးသမီးတွေရုပ်ဆင်းအင်္ဂါချုံမောလှပပြည်ပြမှုမရှိကြတချို့အမျိုးသမီးတွေပစ္စည်းဥစ္စာကြွယ်ဝချမ်းသာကြတယ်တချို့အမျိုးသမီးတွေကြားရခဲ့တော့ဆင်းရဲကြတယ်ချုပ်တဲကြတချို့အမျိုးသမီးတွေကြတော့အချွေအရံပေါ်များကြတယ်တချို့အမျိုးသမီးတွေကြတော့အချွေအရံနေပါပြီးတော့နေကြတယ်အမျိုးသမီးချင်းတူပါရဲ့တန်းနဲ့အနည်းအထအကျိုးပေးရင်กว่าအဲကျိုးပေးရင်အတူရရဲ့လားမတူပါဘူးမတူအမျိုးသမီးချင်းတူနေပါရဲ့တန်းနဲ့အဲ့ဒီလိုတယောက်နဲ့တယောက်မတူ क्वे ပြားချားနာပြီးတော့နေတာဘာကြောင့်လဲဆိုတာဒီနည်းညာအဖြေရှာကြည့်ကြရအောင်နော်ဟောရီတရားဒေသနာတော်ကိုမောကြကြသိမိမနာကြကြသိမိဓမ္မတိတကဓမ္မတမိဖြစ်တော်မူရင်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုယောတိစွာရှိတော်ဥစ္စာ၍ဓမ္မသဘင်ပွဲဖွင့်လေလာကြရအောင်ဘောဓောဘောရာယတေတေတိတံတောယောဓမ္မထာယသံဓမ္မထာယသံတော်ဓမ္မံဒိဏောဝါဒရဏာယသံနေဘုတောနိဗ္ဗာန်ထာယတံလောကတရဏံနမေယောဘုတောသာရိညုဗုဒ္ဓအမိယတိလောကတုတ္တံဒုရဝေကိုခွင့်နရတဲ့အရှင်ဘုရားအရှင်ကိုယ်တော်မြတ်ကြီးသည်ဘုဒ္ဓဝံသစ္စာလေးပါးမြတ်တရားကိုပြန်လာခြင်းနှင့်ကိုယ်တော်တိုင်းသိမြင်တော်မူပြီးသည့်ဖြစ်၏တာလျင်ဘောဓရာစာမြမနတ်လူသောမောင်သူတို့ကိုယ်တော်မယုံသိပါစေခြင်းကြောင့်ငါလည်းပဲဓမ္မံတေတ္တိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါ၏။တန်တော်ဝံကုန်တော်နှလုံးသုံးပါးပိုင်ပိုင်ကိုယ်တော်ရင်ရင်ကြည်တော်မူပြီးဒီဖြစ်တာလည်းင်ဓမ္မခါယသာမြမနတ်လူသုံးပေါင်းတို့ကိုယ်မယင်ရင်ကြည်ပါစေခြင်းကြောင့်လည်းပဲဓမ္မတေတ္တိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါပြီတန်တော်ဝံကိလေသာဝအပုဒ္ဒတိံကိုယ်တော်၌အိမ်ငြိမ်တော်မူပြီးသည့်ဖြစ်၍အလားလျင်
တချို့အမျိုးသမီးတွေကတော့တဲ့ရုပ်တော်ဆိုးတယ်ပစ္စည်းဥစ္စာတွေအလွန်တရာပေါများကြတယ်အချွေးရံတွေလည်းပေါများကြတယ်အဲ့ဒါဘာကြောင့်မှလဲမြတ်စွာဘုရားတချို့အမျိုးသမီးတွေရုပ်တော်ဆိုးတယ်ပစ္စည်းဥစ္စာတော့ပေါများတယ်အချွေးရံပေါများတယ်တဲ့ဒီလိုမျိုးသမီးတွေလောကမှာမရှိဘူးလား
ရှိတယ်အဲ့ဒါဘာကြောင့်မှလဲမြတ်စွာဘုရားနောက်တစ်ချက်ကောဏုဘဝံနေဒုက္ခပစ္စယောဤနာမိတေတိသောမဒုက္ခမောအဘိရူပံဩတိတတဏိယပါဠိကပရမယဩနာပောက္ခရတာယတမနာယတာကလေးသာသောတိအပလကအပပောကအပေတ္ထာသာမြတ်စွာဘုရားလောကမှာတချို့အမျိုးသမီးတွေရုပ်ချောတယ်တဲ့သို့တော်လည်းပဲပစ္စည်းဥစ္စာပန်းရှားကြတယ်အချွေရန်နေပါကြတယ်ဒီလိုအမျိုးသမီးတွေလည်းရှိတယ်အဲ့ဒါဘာကြောင့်ဒီလိုဖြစ်နေရတာပါလဲမြတ်စွာဘုရားနောက်ဆုံးတစ်ခုသူ့ရဲ့မိဘကကောပဏာပဏိဒုက္ခပစ္စယယိနာမိတိကိသမတုကမောအဘိရူပံဩတိတတဏိယပါဠတိကပရမယဩနာပောက္ခရတာယတမနာကတာအတ္တသောဒီမာတနာမဟာဘောဂမေတ္တခါစာတချို့လူသူကြီးတွေယုံလည်းပဲချိုးကြတယ်ပစ္စည်းဥစ္စာလည်းပဲပေါ်ကြတယ်အချွေရန်လည်းပဲပေါ်များကြတယ်တဲ့အဲ့ဒါဘာကြောင့်မှလဲညှ့စွာဖရာမန္လိကာမိဖုရားကမြတ်စွာဘုရားရဲ့အခံတော်ကိုမေးဖို့ဘယ်နှမျိုးမေးတာလဲ လေးမျိုးမေးတာမြတ်စွာဘုရားတဲ့လောကမှာတချို့အမျိုးသမီးတွေစုံလည်းပဲဆိုးကြတယ်ပစ္စည်းဥစ္စာလည်းပဲပန်းရှားကြတယ်အချွေရန်လည်းပဲနေပါကြတယ်တဲ့ဒီလိုအမျိုးသမီးတွေလည်းရှိတယ်အဲ့ဒါဘာကြောင့်ပါလဲတချို့မျိုးသမီးတွေကြတော့ရုပ်တော်ဆိုးတယ်ဒီစိဥ္စာပေါများတယ်အချွေအရံပေါများတယ်အဲ့ဒါဘာကြောင့်မလဲမြတ်စွာဘုရားတချို့မျိုးသမီးတွေရုပ်ချောတယ်ပြည့်ဒီစိဥ္စာကတော့ပန်းရှားတယ်အချွေအရံနေပါတယ်အဲ့ဒါဘာကြောင့်မလဲမြတ်စွာဘုရားတချို့မျိုးသမီးတွေစုံလည်းပဲချောတယ်ဒီစိဥ္စာလည်းပဲပေါများတယ်အချွေအရံလည်းပဲပေါများတယ်အဲ့ဒါဘာကြောင့်မလဲမြတ်စွာဘုရားတဲ့ဆူဇူဝမေဘုံဘယ်နှချက်လဲတော့လေးချက်နော်မဏိကာမိတရားကြီးကဒီမေဘုံလာပြီးတော့မေဒီမေဘုံကိုလာပြီးတော့မေတဲ့မဏိကာမိတရားကြီးဆိုတာကဘယ်လိုပုံကိုလဲဆိုတာပြန်ပြီးတော့ဦးဇင်းတို့ဒဂရမမြတ်ကြည့်ကြရမဏိကာမိတရားကြီးဆိုတာဘဒုရဲ့မိဖုရားကြီးတော့ဆိုတော့တာဝုဋ္ဌိပြီဆိုတော့တဂါရမမြာဘဒုရဲ့မိဖုရားကြီးဖြစ်မလဲကောသလမင်းကြီးရဲ့မိဖုရားကြီးပေါကောသလမင်းကြီးရဲ့မိဖုရားကြီးဆိုတော့ဟောဒီမန္လိကာမိဖုရားဆိုတာသူများတကားလေးလို့ရွှေနန်းတော်ပေါ်မှာရွှေလင်မန်းနဲ့အချင်းစီးပြီးတော့ကြီးပွားပြီးတော့လာရတဲ့မင်းသမီးမဟုတ်ဘူးตามีญาซีเยตุมะก็หนีပြီးတော့มวยพွားလာတာသူရဲ့မိဘတွေကဘယ်လိုဘဝမှာဘယ်လိုရည်တရားတော့ဆိုရင်ပန်းရောင်းစားရတယ်ပန်းရောင်းစားရတော့ပန်းတယ်ရဲ့သမီးဆိုတော့ပန်းတယ်ဒီကလည်းပဲပန်းချစ်လို့ထမားရဲ့သူသမီးကိုနာမည်ပေးထားတာပန်းနာမည်ပဲမန္လိကာပါတယ်တော့မန္လိကာဆိုတာကမြန်မာလိုပြောမယ်ဆိုလို့ရှိရင်စပယ်ပန်းပေါ့နော်မစပယ်ဒီမန္လိကာတွေကအရွယ်အပြင်ဆိုလို့ရှိရင်လည်း16နှစ်အရွယ်လောက်ရှိပြီးတော့နေတယ်ပန်းရောင်းပြီးတော့စားရတယ်တနေ့တော့တကယ်ချင်းပေါင်းနေရောင်းရင်းနေတယ်ပန်းခူးလို့ဆိုပြီးတော့ပန်းဥယျင်ကိုသွားကိုရောက်တဲ့ခါကျတော့စာရင်စားဖို့ဆိုပြီးတော့သူ့မှာတဲ့မယောစံချမ်းမူကြီး၃ခုလည်းပဲပါလာခဲ့အဲလိုနေသားနဲ့သွားရင်ကနေပြီးတော့တိုက်တိုက်ဆိုင်ဆိုင်နဲ့မြတ်စွာဘုရားနဲ့တကွတန်ခါတော့အရှင်မြတ်တွေဆုံးခံကြွလာတာလမ်းမှာပက်ပင်းတိုးတယ်ဘင်းဘုရားလည်းပဲစေတနာစရာတရားရှိတဲ့အမျိုးသမီးတွေဖြစ်ပြီးတော့နေတော့ဟဲဟန်ကြလိုက်တာဒီနေ့ချိန်ကမှဆိုလို့ရှိရင်မြတ်စွာဘုရားကိုတွေ့ရင်မငါလူစရာတန်းစရာမရှိဘူးငါလူစရာတန်းစရာရှိတဲ့အခါကျကြတော့လည်းမြတ်စွာဘုရားကိုမတွေ့မြင်ရဘူးယခုတော့မြတ်စွာဘုရားကိုလည်းတွေ့မြင်ရပြီလူစရာတန်းစရာကလည်းအကောင်းကြီးမဟုတ်ပေမဲ့လည်းမရောစံချမ်းမှုတွေသုံးခုတော့ပါတယ်အခွင့်အခါကြုံတော့ငါလူတန်းမှာပဲဆိုပြီးတော့အဲဒီလိုစေတနာတရားတရားထက်တဲ့တန်တန်နဲ့
မြတ်စွာဘုရားကိုသူစားဖို့ဆိုပြီးတော့ယူလာတဲ့မယောစံချမ်းမုတ်၃ခုမြတ်စွာဘုရားကိုလှူဒန်းလိုက်တယ်ငါဘောင်ငါဥယျာဉ်ရောက်တဲ့ခါကျတော့ဗိုက်စားလို့ရေတောက်ရေတောက်ပြီးတော့ဗိုက်မောက်ပြီးတော့နေရနေရကျုံတုံးကျုံ kait ကုသိုလ်ကိုအရာအမိယူရဲဆိုပြီးတော့ဒီလိုစေတနာပြတ်ပြတ်သားသားနဲ့ဆုံးဖြတ်ပြီးတော့မြတ်စွာဘုရားကိုလှူဒန်းတာတံပိုးကြီးတဲ့လူဝဲဝတ္ထုတော့မဟုတ်ဘူးမယောစံချမ်းမုံလေးသုံးခုပေါ့နော်အဲဒီလိုလှူဒန်းလိုက်တဲ့ကုသိုလ်ကောင်းမှုကံကနေပြီးတော့ပွင့်လင်းသွားတယ်လို့ဒီလိုပြောရမှာအကျိုးပေးသွားတယ်လို့ဒီလိုပြောရမှာမြတ်စွာဘုရားကလည်းပဲမန္တိကာလီစေရနာတရာတရားထက်တန်တဲ့ထက်တန်အောင်ဆိုပြီးတော့အဲ့ဒီမယောစံညာမုံရှေ့မှာတဲ့ဖုံးပိတ်ပြီးတော့ပြမြတ်စွာဘုရားကလည်းပဲသူ့လမ်းသူဆက်ပြီးတော့ကြွပြီးတော့သွားတယ်မန္တိကာကတော့ဘယ်ဆက်ပြီးတော့လာခဲ့တော့ဆိုတော့ပန်းဥယင်ကိုပန်းခုဘို့ဆိုပြီးတော့လာခဲ့ပန်းဥယင်နဲ့ရောက်တော့တချင်းတကြောကြောနဲ့ပေါ့ပန်းတက်ပြီးတော့ခုနေအဲဒီလိုအနေအထားပန်းဝင်တဲ့ကိုစွတ်ပြီးအဝင်လာတာကတရားရမများကောသလမင်းကြီးတဲ့ဘယ်လိုဝင်လာတာကောသလမင်းကြီးကသူ့ရောမောင်အစားကတည်းနဲ့စစ်တိုက်လာတာနေပြီးတော့စစ်ရှုံးလို့ရင်းစည်းပြီးခလို့ဝင်ပြီးဝင်ရစွတ်ပြီးတော့ဝင်လာတာပန်းဥရင်ထဲမှာနော်မှန်ပါဗျအခြားမျိုးသမီးတွေကတော့ကောသလမင်းကြီးရင်စီပြီးတော့ဝင်လာရဆိုတော့ကြောက်ရွံ့ပြီးတော့ပြေးချာမန္တိကာကတော့ပင်ကိုယ်ကလည်းပဲတတ္တိကလည်းပဲချက်ချက်မြင့်မြဲဉာဏ်ပညာကလည်းပဲရှိရှိဆိုတော့ကြောက်ရွံ့ပြီးတော့မနေဘူးရင်စီပြီးတော့ဝင်လာတဲ့ဘယင်မင်းတရားရဲ့ရင်းဆက်ကိုဆွဲပြီးတခါကျတော့နော်ကျိုးဆိုတယ်ပေါ့နော်အဲ့ဒါကနေပြီးတော့တရားရမများတူတူပဲပြောကြပါစို့ကောသလမင်းကြီးအဲ့ဒီဥယျာဉ်ထဲမှာအပန်းဖြေတယ်။မန္တိကလေးကပြုစုတယ်။အဲ့ဒါကိုသဘောကျပြီးတော့ကောသလမင်းကြီးကမန္တိကလေးကလူလွတ်ဆိုတာသိတာနဲ့ဒီကြိမ်နဲ့ညနေမှာတဲ့နန်းတော်ကိုခေါ်ပြီးတော့မိဖုရားမြောက်တယ်။မြတ်စွာဘုရားကိုမယောစံချမ်းမုတ်ဘယ်နှခုလဲတော့တော်ဘူးလူရမ်းလိုက်ရတဲ့ကုသိုလ်ကောင်းမှုကရှင်းတုံကကုသိုလ်ကောင်းမှုကံကိုအကျိုးပေးဖို့ဆိုပြီးတော့လမ်းဖွင့်ပေးလိုက်တာပေါ့အဲ့ဒီနေ့မှလည်းဘာဖြစ်သွားရလို့ဒီတရားကြီးဖြစ်သွားရတယ်နော်မန္တိကာဆိုတာကအဲ့ဒီလိုအဲ့တော့ဦးဇင်းတို့တရားတော်မှာများစဉ်းစားမယ်ဆိုရင်စဉ်းစားစရာပေါ့ကောသလမင်းကြီးကမန္တိကာလေးကိုမြင်ပြီးတော့မြင်မြင်ချင်းသဘောကျပြီးတော့တခါတည်းနန်းတော်ခေါ်ပြီးတော့မိဖုရားကြီးမြောက်လိုက်တယ်ဆိုတော့မန္တိကာလေးကတော်တော်ချောလို့ထမရဲဆိုပြီးတော့ဒီလိုတွေးတောစရာမရှိဘူးလားရှိပါရဲ့ဗျာရှိတယ်သို့တော်လည်းပဲဦးဇင်းတို့လက္ခဏာမများမန္တိကာကတဲ့ဒီလောက်ကြီးမချောပါဘူးတဲ့သူ့ရဲ့ရုပ်ကြီးကတာမင်ညရွက်ကျန်းစီဂျူပဲရှိပါတယ်တဲ့အချောကြီးမဟုတ်ဘူးအဲ့ဒါကတော့နောက်ကျရင်ဒီတုတ်တံကိုနာကြားလိုက်မယ်ဆိုလို့ရှိရင်လည်းပေါ်သွားမှာနော်မှန်ပါဗျာအဲ့တော့တိတ်ပြီးတော့ချောကြီးတော့မဟုတ်ဘူးမြတ်စွာဘုရားကိုမယောစံချမ်းမုံပါတော့သုံးခုလူဒန်းလိုက်ရတဲ့ကုသိုလ်ကောင်းမှုကနေပြီးတော့ရှင်းတော်ကကုသိုလ်ကောင်းမှုတွေလည်းပဲရှိမှာပါပဲအဲ့ဒီကုသိုလ်ကောင်းမှုကံတွေကပွင့်လင်းပြီးတော့သွားရှင်းတော်ကရှိနေတဲ့ကုသိုလ်ကောင်းမှုကံတွေကိုယခုကုသိုလ်ကောင်းမှုကံနဲ့ဖွင့်ပြီးတော့ပြလိုက်တော့လမ်းပွင့်ပြီးတော့တခါတည်းပါဖြစ်သွားတော့မိရာကြီးဖြစ်သွားတာတဲ့နော်မှန်ပါအဲ့ဒီမန္တိကာဆိုတာဒီလိုနဲ့မိရာကြီးဖြစ်ကောသလမင်းကြီးရဲ့မိရာကြီးဖြစ်တယ်ဉာဏ်ပညာကလည်းပဲအလွန်တရာထက်မြက်တယ်မြတ်စွာဘုရားကလည်းပဲအလွန်တရာကြီးမြိုတယ်ဘုရားဝေယဝိသတရားဝေယဝိသဗံဃဝေယဝိသလို့ဆိုလို့ရှိရင်အမြဲတမ်းလှုပ်လေရှိတခါတရံကောသလမင်းကြီးကလမ်းမပြီးတော့နေတယ်အဲ့ဒီလိုအခိုက်အတန့်မှာဆိုလို့ရှိရင်မန္တိကာမိဖုရားကြီးကလမ်းမှန်မော်ဆွဲပြီးတော့တင်ပြရတဲ့အနေအထားတွေရှိတယ်ကောသလမင်းကြီးဆိုတာကရှေးကုသိုလ်ကံကောင်းလို့ဘယင်တော့ဖြစ်ပြီးတော့နေတယ်တခါတရံကျတော့အတွေ့အခေါ်တွေကလွဲချော်တာတွေရှိတယ်ဉာဏ်ပညာနေပါတယ်ဥပမာအပြင်ပြောမယ်ဆိုလို့ရှိရင်တခါတော့ကောသလမင်းကြီး
အာယုန်တစ်ခုကိုဆွဲလမ်းပြီးတဲ့အတွေ့တဲ့ညာကြီးမှာအိတ်မပြောတာဝတိတစ်မျိုးလုံးကအိတ်ပြောပြီးတော့နေကြပြီကောသလမီးတယောက်တည်းအိတ်မပြောဘူးအာယုန်တစ်ခုကိုဆွဲလမ်းမိနေတာနော်တလုံးတော်မှာထိုင်လိုက်ထားလိုက်လမ်းလျှောက်ပြီးတော့သွားလိုက်ဆိုပြီးတော့ဒီလိုဖြစ်ပြီးတော့နေတဲ့အနေထားတစ်မျိုးလုံးအိတ်ပြောပြီးတော့တိတ်ဆိတ်ပြီးတော့နေတဲ့အနေထားသူတယောက်တည်းအိတ်မပြောတဲ့အနေထားမျိုးမှာအလွန်တရာကြောက်စရာအတန်ကြီးလေးမျိုးကြားလိုက်ရတယ်အဲ့ဒီအတန်ကြီးတွေကတော့ဒုတနာတော်ဆိုတဲ့အတန်ကြီးတွေပေါ့နော်တရားမှန်များစဉ်းစားပြီးတော့ဒီတစ်မျိုးလုံးကအိတ်ပြောပြီးတော့နေတယ်ညာကြီးညင်းနေကြီးတဲ့မှာသူကအတန်ပြေကြီးတွေအတန်နဲ့ကြီးတွေရေလိုကြီးတွေကြားလိုက်ရတဲ့ကတော့ကောကလာမီးတွေလန့်ဖြန့်ပြီးတော့သွားတယ်။ကြောင်စီအားကောင်းလိုက်တဲ့အတန်ကြီးတွေဘာလန်ကြီးတွေမှန်းလည်းမသိဘူးနော်။ဘာဖြစ်မလဲမသိဘူး။ဒီလိုတွေးတော့ပြီးတော့ငုံငါဆွဲနှက်ပြီးတော့နေတဲ့အာယုံတော်ကသူမရောက်တော့ပါဘူး။ကြောင်ရုံနဲ့စိတ်နဲ့မနဲ့မိုးလင်းသွား။အဲ့ဒီလိုနဲ့မနဲ့ကြတော့ပရောဟိတ်ပုံနာကြီးတွေရောက်လာတယ်။အရှင်မင်းကြီးကညလုံးကချမ်းချမ်းသာသာအိတ်ဆက်ရပါရဲ့လား။ဘယ်အိတ်ရမှာတော့ညလုံးကငါကြောက်စရာအတန်ကြီးကြီးကြားရတယ်။အဲ့ဒီအတန်ကြီးတွေကြောင့်ဘာမှန်းဖြစ်မလဲငါမြန်အသက်အန္တရာယ်ရှိမလားမိဖုရားကြီးမြန်အသက်အန္တရာယ်ရှိမလားတိုင်းပြည်မြန်ပြတ်မလားဆိုပြီးတော့ဒီလိုဆိုးတတိကြီးဖြစ်ပြီးတော့နေရတယ်အဲ့ဒီအတန်ကြီးတွေရဲ့အကျိုးဆက်ဘာဖြစ်မလဲဆိုပြီးတော့မင်းတို့ပြောကြစမ်းဆိုတော့အရှင်မင်းတရားဒါဆိုလို့ရှိရင်အရှင်မင်းတရားကြီးကြားလိုက်တဲ့အတန်တွေကဘာအတန်တွေပါလဲဆိုတော့ပြောတယ်ငါကြားတဲ့အတန်တွေကတော့ကွာဒုဆိုတဲ့အတန်ကြီးသဆိုတဲ့အတန်ကြီးနဆိုတဲ့အတန်ကြီးတောဆိုတဲ့အတန်ကြီးဒီလိုတွေကြားလိုက်ရတယ်အဲ့ဒါဘာဖြစ်မှာလို့ပြောကြစမ်းဆိုတော့ပရောဟိတ်ဘုံနာကြီးတွေကသူလည်းဘာမှမသိတော့နော်ဒီမင်းကကြားလိုက်တာနဲ့တကယ်နဲ့ဘာဆိုဘာပြောရမှန်းမှန်းကိုမသိဘူးမသိတဲ့ခါကျတော့မသိဘူးဆိုပြီးတော့ပြောရမှာဆိုရင်လည်းဘယင်းဆရာလွတ်ပြီးတော့မသိဘူးဆိုလို့ရှိရင်တိတ်ခါကြားမှာကလည်းပဲစိုးရတယ်ဆိုတော့လေသူတို့ကဟန်တလုံးမှန်တလုံးနဲ့အရှင်မင်းတရားတဲ့အလွန်တရားဝန်လေးတဲ့အနိအထအလွန်တရားကြီးမားတဲ့အဖြစ်ပြကြီးဖြစ်မဲ့သဘောတရားဖြစ်ပါတယ်ဆိုပြီးတော့ဒီလိုပြောတယ်ဟာဘာဖြစ်မှာတော့ဘာဖြစ်မှာတော့ပေါ့အရှင်မင်းတရားမှာခွန်ရဲ့အတွင်အသက်အန္တရာယ်ရှိနိုင်ပါတယ်ဆိုပြီးတော့ဒီလိုပြောလိုက်တာနော်ဘုရားဥစ္စနောတရားမှာအများစဉ်းစားပြီးတော့ကြည့်ဒုစရီလည်းပဲကောသလမင်းကြီးရဲ့နေရာကနေမဲ့ဆိုလို့ရင်ခွန်ရဲ့အတွင်အသက်အန္တရာယ်ရှိနိုင်ပါတယ်ဆိုပြီးတော့ဒီလိုမြန်ကြားရမှာဆိုရင်တို့ပါလို့တယ်နော်စိတ်ဓာတ်သွားပြီးတော့တရားအထုတ်မလားအထူးတော်လာဘူးခုနှစ်အတွင်းတရားမဲ့တူတော့ငါတရားနဲ့ပြီးတော့မယ်ဆိုပြီးတခဲတော့အပြင်းထန်အားထုတ်တော့မယ်ဆိုပြီးတော့ကြာအဲ့လိုဆုံးဖြတ်ချက်ချမလားနော်ဘုရားတို့တရားဓမ္မများအဲ့လိုမျိုးကြုံမယ်ဆိုလို့ရင်ဘယ်လိုဆုံးဖြတ်ချက်ချမလဲဆိုတာကိုယ့်ဘာကိုစဉ်းစားပြီးတော့ကြည့်ပေါ့ကောသနာမင်းကြီးလည်းပဲတူတယ်ခုနှစ်အတွင်းတရားတော့မယ်ဆိုပြီးတော့အသက်အန္တရာယ်ကြီးတယ်လို့မျိုးပြောတော့အလုံးတရားကြောက်ရွံ့ထိတ်လန့်ပြီးတော့သွားတာပေါ့နော်ဟာလို့ကြောက်ပါအောင်ဟာမင်းတို့အဲ့ဒါကြေပြောက်ပြီးတော့သွားနေအောင်ရေရာကောင်းကောင်းလေးမျိုးမရှိနိုင်ဘူးလားဆိုတော့အဲအဲ့ဒီကြာမှာပရောဟိတ်ပုံနာကြီးတွေကပါပြောတော့ဆိုတဲ့ခါတော့အရှင်မင်းတရားမကူနဲ့ကျွန်တော်မျိုးတို့ကတဲ့ဗေဒသုံးပုံလေးကိုအကုန်လုံးမှွေနောက်ပြီးတော့ထားတာအရှင်မင်းတရားမှာဆိုရင်ဘလောက်အန္တရာယ်ကြီးပဲကြီးကြီးအဲ့ရာတွေကိုပျောက်သွားအောင်ဆိုဖြေဖြောက်နိုင်တယ်ရေရာကောင်းတော့မင်းနှောင်းပျောက်ဆိုတာမျိုးဖြစ်နိုင်ပါတယ်ဆိုတော့ဒါဆိုရင်ရေရာချိန်မှာဆိုရင်ဘာချေရမလဲဆိုတော့ပရောဟိတ်ပုံနာကြီးတွေကပြောတယ်တပ္ပတတရင့်နဲ့ပူဇော်ရမှာပါရှစ်ပွဲကြီးလုပ်ရမယ်တပ္ပတတရင့်ပြောကြည့်ပါပါလေတော့တပ္ပတတရင့်ဆိုတာကဘယ်လိုအဝခေါ်တာလို့ဆိုလို့ရင်တတ္တဝါပေါ့အမျိုးအစားပေါင်းကတရားတမျိုးတမျိုးမှာအကောင်တရားစီတရားစီတတ်ပြီးတခဲတော့ပူဇော်ရတဲ့ရှစ်ပွဲကြီးပေါ့နော်စင်ကောင်းကြီးတရားမြင်းကောင်းကြီးတရားနွားကောင်းကြီးတရားကျွဲကောင်းကြီးတရားစိတ်ကောင်းကြီးတရားအဲ့လိုပေါ့နော်သို့ကောင်းကြီးတရားချက်ကောင်းကြီးတရားဝက်ကောင်းကြီးတရားဆိုပြီးတော့အမျိုးအစားပေါင်းတရား
တမျိုးတမျိုးမှာဆိုလို့ရှိရင်လည်းကောင်းကြီးဘလောက်စီဘလောက်စီတယ်တော့တရားစီတရားစီအကုန်လုံးတက်ပြီးတော့အဲ့ဒါရဲ့လေချောင်းသွေးနဲ့ရစ်ပူသောဝဲကြီးလောက်ရမယ်ဆိုပြီးတော့အဲ့လိုလုပ်မယ်ဆိုရင်အရှင်မင်းကြီးရဲ့အသက်အန္တရာယ်ကြီးကြုံပြရမယ်အနေထားတွေရှောင်လဲနိုင်ပါလိမ့်မယ်ဆိုပြီးတော့ဒီလိုပြောတော့သောစိနောတက္ကရမမြလူရဲ့တဘာဝပါပဲကိုအသက်အန္တရာယ်ကလွတ်မယ်ဆိုရင်ဘာဆိုရင်ဘာမဆိုလောက်ရလောက်ရဆိုပြီးတော့ဒီလိုအနေထားမျိုးနဲ့ပရောဟိတ်ပုံနာကြီးတွေကအဲ့လိုတပတတရေဆိုတာပူဇော်ဖို့ဆိုပြီးတော့တောင်းပေးရောဘုံနာကြီးတွေကအဲ့လိုအနေအထားမျိုးကြုံရတော့ယူတဲ့လက်ပြီးတဲ့တော့တတ္တဝါတွေကိုစုဆောင်ရတာပေါ့မိမိယောက်ျားတွေကစုဆောင်ရတာပေါ့စုဆောင်တဲ့ခါကျတော့တရားအနည်းနဲ့စုဆောင်တယ်လို့မဟုတ်ဘူးနော်စင်ကစင်ပေါင်းတရားတွေ့တဲ့အိမ်ကနေပြီးတော့ဆွဲပြီးတော့ယူပြီးတော့စုထားတယ်နော်စင်ပေါင်းတရားတောင်မဟုတ်ဘူးလေ900နော်ခိုင်းနာကဥစဉ်တို့တက္ကရမများယခွန်းနာကပြောတာအတ္တဝါတလူတလူမှာဘလောက်စီဘလောက်စီရဲ့လို့အာတရားစီတရားစီတဲ့ခုကျတော့မင်းကြီးယောက်ျားတွေကအခွင့်အရေးတာတော့အရာမီယူလိုက်မယ်ဆိုပြီးတော့ဒီလိုထင်ပါရဲ့နော်ဟာအိမ်နေအိမ်နေကနေပြီးတော့စင်နေတွေ့ပြီးအကုန်ဆွဲတယ်တရားမကားတော့ဘူး900လောက်ဖြစ်နေတယ်ညီနေ900နော်စိတ်တွေ900ကျွဲတွေ900နွားတွေ900ကိုနဲ့မတဲတဲ့အိမ်ကနွားရီကျွဲရီစိတ်ဒီသူရီတွေ့ရအကုန်လုံးဆွဲတဲ့သဘောမျိုးပဲနော်အဲ့ဒီလိုသဘောမျိုးနဲ့အဲ့ဒီတတ်တော်ရီကိုတတ်ပြီးတော့ပူဇော်မယ်ဆိုပြီးတော့တိုင်းချီပြီးတော့ထားတယ်တဲ့နော်အဲ့တော့ဦးဇင်းတို့တရားဓမ္မများစဉ်းစားပြီးတော့ကြည့်ပေါ့တမျိုးလုံးကအုတ်အုတ်ကြက်ကြက်တွေဖြစ်တယ်ကိုယ်အိမ်ကစင်နေဆွဲသွားခံရတယ်မြင်းနေဆွဲသွားခံရတယ်အလကားမတင်တန်းရတန်းကြီးလို့ပဲပြီးတာမဟုတ်ဘူးနော်စေတီတို့ရေဆွဲပါခံရတယ်ဆိုတော့တရားဓမ္မများအိမ်ရှင်တွေကကျေနပ်ကြပါမလားအာမကျေနပ်ကြဘူးကိုယ့်အိမ်ကကျွဲတွေနွားတွေဆွဲတဲ့ခါကျတော့ပြန်ပြီးတော့လူပြီးတော့ယူရင်မနိုင်တဲ့ခါကျတော့អော်ចាយេចាសဲចាសូចាငូចាយូចាဆိုတော့អូតាឧទិတမျိုးလုံးကိုလောက်ရိုက်ပြီးတော့နေတော့တာကိုနော်မှန်ပါဗျာအာအဲ့ကြတော့ဦးဇင်းတို့တရားဓမ္မများအဲ့ဒီလိုစူညံပြီးတော့နေတဲ့အတန်တွေကိုမန္တိကမိဖုရားကြီးကကြားရတယ်။ကြားတဲ့အခါကျတော့ကောသလအမင်းကြီးစီသွားပြောတယ်အရှင်မင်းတရားဘယ်နဲ့ဖြစ်တာလဲတမျိုးလုံးနဲ့ပဲစူညံပြီးတော့ပွင့်လို့ရပြီးတော့နေတာပါလားဆိုတော့ကောသလအမင်းကြီးကပါပြောမန္တိကမင်းကတော့ချမ်းသာပါပြီတယ်ဗျာမဟုတ်လားမဟုတ်လားနော်မင်းကတော့ချမ်းသာပါပြီတယ်ဗျာအရှင်မေတ္တာဘာလို့ဒီလိုပြောရတာလဲဆိုတော့မင်းဟာလေငါနာရင်နာမှာကပ်ပြီးတော့တွားပြီးတော့နေတာမဘွေးမဟုတ်တော့မှမြင်မော်မရဘူးပေါ့စီးစိမ်ချမ်းသာခံစားဖို့ပဲတည်တယ်မင်းကတော့ချမ်းသာပါပြီတယ်ဗျာလို့ဒီလိုပြောတော့အရှင်မေတ္တာဘာလို့ဒီလိုပြောရတာဒီလိုညတော့ငါကြောက်เสียကောင်းနဲ့အပန်ကြီးကြားရတယ်ပရောဟိတ်ပုံနာကြီးတွေကိုမေးရင်မေးတဲ့အခါကျတော့ပရောဟိတ်ပုံနာကြီးတွေကအသက်အန္တရာယ်ကြုံတွေ့ရနိုင်တယ်ဆိုပြီးတော့ဒီလိုပြောတော့အဲ့ဒီအန္တရာယ်ကိုရှောင်လွဲဖို့ဆိုပြီးတော့ရေရေခြေတဲ့အနေနဲ့ပရောဟိတ်ပုံနာကြီးတွေကတပ္ပတ္တရစ်ပူဇော်ရမယ်ဆိုပြီးတော့ဒီလိုပြောတဲ့အတွက်တတ္တဝါတွေကိုစုဆောင်ပြီးတော့နေကြတာတဲ့မြို့ရဲရွာထဲမှာအဲ့ဒီကဖြစ်ပေါ်တဲ့အတန်တွေပဲဆိုပြီးတော့ဒီလိုပြန်ပြောပြအဲ့ဒါမန္လိကမင်းကြီးရတာတရားဓမ္မများထက်မြက်တယ်ကောသလမင်းကြီးကိုငောက်တော့တာပဲနော်အန္တပါလောတိမဟာရာဇာအရှင်မင်းကြီးကတော်တော်ကမ်းမိုက်တာပဲအနေကသူပပြင်စနဝိတတိကံဒေါနပါကံဘုံစတိဘုံစတိအရှင်မင်းကြီးကအစားကတော့တော်တော်ကြီးတယ်ဘလောက်တောင်စားလို့ဆိုလို့ရှိရင်ညာစွာလောဟင်းမြာတွေနဲ့စီမံပြီးတော့ထားတယ်စံတဲ့စိတ်ချက်ကိုကုံအောင်တော့စားတယ်တရားရမများကောကရာမင်းကြီးတနေ့တနေ့ကုံတာဗါတယ်လို့စံတဲ့စိတ်ချက်တဲ့ပိုက်ဆံပေါ်လို့တာပေါ့နော်စင်ရတာဆိုလို့ရှိရင်မွေးရကြည့်ဟုတ်တယ်မလားအရှင်မင်းကြီးကအလွန်တရားကားမိုက်တာပဲညာဆောင်ဆောင်ရင်းနေရာကြီးနဲ့စီမံပြီးတော့ဓာတ်တယ်စံတဲ့စိတ်ချက်စားဖို့ပဲတည်တယ်ဒွေတုပနာရတေတုရိဇံဃာရေတိအုတ်ချုပ်ပြီးတော့နေလိုက်တာကလည်းပဲတိုင်းပြည်ကြီးနှစ်ခုလုံးကိုအုတ်ချုပ်ပြီးတော့နေတယ်။ပညာပနာတေမန္တာတဲ့အရှင်မေရိယဉာဏ်ပညာကတော့တော်တော်တုံးတာပဲဆိုပြီးတော့
မန္လိကမိဖုရားကကောသလမင်းကြီးကိုညှိတွန်းတောက်တီးတော့တာအဲ့တော့ကောသလမင်းကြီးကပြောတယ်ဟာမိဖုရားငါဘာလို့အဲ့လိုပြောရတာလဲဆိုမန္လိကမိဖုရားပြောလိုက်တဲ့စကားကမှတ်သားစရာကောင်းတယ်အရှင်မင်းတရားလောကမှာသူများအသက်ကိုတတ်ဖြတ်ပြီးတော့ကိုယ်အသက်ရတယ်ဆိုတာဘယ်မှာကြားဘူးလို့လဲကိုယ်အသက်ချမ်းသာခြင်းနာနဲ့ကိုယ်ပေါ်မှာရောက်ပြီးတော့လာမဲ့ဆင်းရဲဒုက္ခကိုတဲ့ပြည်သူလူထုခေါင်းပေါ်မှာတင်ပေးတာတော်သလားမန္တိကမိဖုရားပြောလိုက်တဲ့စကားမှတ်သားစရာမကောင်းဘူးလားကောင်းပါပြီကိုယ်ချမ်းသာရေးအတွက်ဆိုပြီးတော့ခဲ့တော့ပြည်သူလူထုရဲ့အပေါ်မှာဆင်းရဲဒုက္ခကိုတင်ပေးတာတော်သလားဆိုပြီးတော့ဒီလိုပြောတကယ်ဆိုလို့ရှိရင်ကျောင်းတော်မှာမြတ်စွာဘုရားတိတ်ကိုတော်မြတ်ရှိတာပဲမြတ်စွာဘုရားကြီးသွားပြီးတော့မိဂုံပု္ပ္ပာပြတ္တနာမေးဖို့မြတ်စွာဘုရားဖြေကြတဲ့အတိုင်းစီမံဆောင်ရွက်ဖို့ဆိုပြီးတော့ဒီလိုကောသနာမင်းကြီးကိုပြောပြီးတော့ကောသနာမင်းကြီးကိုမြတ်စွာဘုရားကြီးကိုခေါ်သွားရတယ်အဲ့လိုခေါ်သွားတော့မြတ်စွာဘုရားကနေပြီးတော့အချင်းချုပ်ပြောတော့ဩဟောဒီအတန်ကြီးလေးမျိုးဟာရှင်မင်းကြီးနဲ့ဘာမှမဆက်ဆိုင်ဘူးရှေးဘွားတော်ကအကုသိုလ်တွေလွန်ကျူးခဲ့တဲ့ငရဲသားလေးယောက်ငရဲအိုးပေါ်မှာပေါ်ရင်းနဲ့တယောက်နဲ့တယောက်စကားပြောချင်းလုံးလို့ဆိုပြီးတော့ပြောရင်းကနေပြီးတော့ဖြစ်ပေါ်လာတဲ့အတန်ကြီးသူတို့ပြောချင်းတဲ့စကားတွေကိုကုန်းစင်အောင်မပြောနိုင်ဘူးစကားတစ်ခွန်းစီတစ်ခွန်းစီတစ်လုံးစီပဲတစ်လုံးစီပဲပြောပြီးတခါတော့ငရဲအိုးလည်းပြန်ပြီးတော့မြုပ်သွားရကဖြစ်ပေါ်လာတဲ့အတန်ကြီးဆိုပြီးတော့ဒီလိုပြောလဲရတယ်ဒီလိုမိတ်ကြားတယ်အဲဒီကျတော့မှဦးဇင်းတို့တရားနာပိဋကများကောသလမင်းကြီးကလည်းပဲသူ့အသက်အန္တရာယ်မရှိတော့ဘူးဆိုပြီးတော့ဒီလိုသိရတော့စိတ်အေးလေအေးဖြစ်ပြီးတော့ခေါနာကဖန်ထားတဲ့တတ္တဝါတွေတရိစ္ဆာန်တွေအကုန်လုံးလွတ်ပြီးတော့ပြီးတယ်တဲ့အဲဒီတော့ဦးဇင်းတို့တရားနာပိဋကများစဉ်းစားပြီးတော့ကြည့်ပေါ့မန္လိကမိဖုရားကြီးကဝင်ပြီးတော့ကဲတင်လိုက်ရတော့တေရမဲ့တတ္တဝါတွေဟောအသက်ချမ်းသာရမရဘူးလားရတယ်နော်မူလပစ္စည်းပိုင်ရှင်တွေအားလည်းမလီမန္လိကမိဖုရားကြီးကဲတို့တို့စင်နေနွားတွေကျွဲတွေပြန်ပြီးတော့ရရပါပြီတယ်မန္လိကမိဖုရားကြီးအသက်ရကြောရှိပါစေစသည်အပြင်ဒီလိုစုပေးကြကျောင်းရှင်နာကတော့ဦးဇင်းတို့တက္ကရာမများကောသလမင်းကြီးဘယင်တော့ဖြစ်တယ်တခါတရားကြီးလို့အတွေ့ချောပြီးတော့လှုပ်ဆောင်မှုမှားတာတွေရှိတယ်ဟောမန္တိကမိဖုရားကြီးကလမ်းမှန်ပေါ်ဆွဲပြီးတော့တင်ပြရတာဟိုအိမ်မကြီး16ချက်မဲ့တုန်းကလည်းပဲဒီအတိုင်းပဲပေါ့နော်အဲ့ဒီမန္တိကမိဖုရားဉာဏ်ပညာထက်မြက်တယ်တရားတရားသံဃာကိုလည်းပဲအလွန်တရားကြည်ညိုတယ်ရသော်ဗျာစီကိုလည်းပဲမကြမကြတရားဓမ္မတို့ကတော့အနာအကြာရောက်တယ်ခုလည်းမရသော်ဗျာစီရောက်တာသူကဘာစဉ်းစားတာတော့ဆိုတော့သူကအမျိုးသမီးဆိုတော့အမျိုးသမီးအကြောင်းစဉ်းစားတာလောကမှာအမျိုးသမီးတွေအမျိုးမျိုးရှိကြတယ်အမျိုးသမီးချင်းတူးနေပါရဲ့တဲ့နဲ့ဘာကြောင့်မို့တယောက်နဲ့တယောက်မတူရတာလဲဆိုပြီးတော့သူစဉ်းစားစခွန်နာကပြောတယ်သူပြောတဲ့အမျိုးသမီးလောကမှာအမျိုးအစားဘယ်နှမျိုးရှိတော့၄မျိုးရှိတယ်နော်တောင်းကမှာရှိရှိသမျှအမျိုးသမီးတွေကိုစခွန်နာကလို့၄မျိုးသိခွဲလိုက်ခွဲလိုက်ပြီးတော့တယောက်နဲ့တယောက်ဘာလို့ဒီလိုမတူဖြစ်ပြီးတော့နေရတာတော့သူညာမီသလောက်စဉ်းစားတယ်စဉ်းစားလို့မရတော့တဲ့အစုံကဲပါလိမြတ်စွာဘုရားကိုပဲမေးပါတော့မယ်ဆိုပြီးတော့အဲ့ဒီလိုကြီးွယ်ချက်နဲ့ကျောင်းတော်ကိုရောက်လာတာတဲ့မြတ်စွာဘုရားကိုရှ िख ုပ်ဥချပြီးတော့မိမိနဲ့တင့်နေမြောက်ပတ်တဲ့နေရာမှာနေပြီးတော့အဲ့ဒီမေကုံလေးချက်မေးမြန်းတာအဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်ကလည်းပဲအဲ့ဒီအမျိုးသမီး၄ယောက်တို့ရဲ့အကြောင်းတရားတွေကိုတစ်ခုချင်းဖြေကြားပြပါတယ်ဣဒံမန္တိတေကိသောမဒုက္ကမောကောဒနာဟောတိဥပယတာဘဟုလာအပံမိဩတဝမနာအပိတိစတိကောပတိပြပိစတိပဋိဋ္ဌိယတိကောပိဇာတောတင်ဇာအပိစီယံဇပါတုကရောတိဒါနာတတဟောတိတမနတဝဗျမနတဝအနံပါဏဝဋ္ဌံယာနမာလာကဏဝိလိပဏံတေယဝတတပရိပေယံဧတမဏိကကောပဏဟောတိပရလာဘတက္ကရာကရုကာရမန္နနာဝန္ဒနာပူဇနာတု
ဧတတိဥပါဒုတ်တတိဧတံဗန္တတိမာလိကာတဲ့ဒီလောကမှာတချို့အမျိုးသမီးတွေကအလွန်တရာဒေါသကြီးတယ်ဗာကြီးတာလေတော့ဒေါသကြီးတာကောရဏအမျက်ထွက်တတ်တယ်ဥပါယာတဘဝုလာတဲ့ပြင်းစွာပင်ပန်းမြင့်များတဲ့အပံဒီဝဋ္တသမနာတဲ့သူ့ဉာဏ်နည်းနည်းလေးသွားပြီးတော့မစနဲ့နည်းနည်းလေးသွားပြီးတော့စလိုက်တာနဲ့ဒီကြိုင်နဲ့အဘိသစ္စတိတဲ့သူ့စိတ်ထဲမှာညီကလေးဖြစ်သွားတယ်။ကောပတိစိတ်ဆိုးတယ်ဖြာပိစတိစိတ်ဖောက်ပြန်တယ်ပဋိဋ္ဌယတိမိရဲ့မှာစားခဲတွေတကြားခဲတွေထည့်လိုက်တယ်လို့တဲ့ဖြစ်ညီတော့တာပဲဖြစ်တော့ဖြစ်တော့နဲ့နော်။ကောပင်သာသောတေသအပိစိံသာပါတုကောတိသူဒေါသဖြစ်တာနော်စိတ်မသက်မသာဖြစ်တာကိုဟိုးတဲ့ငိမ့်အောင်မဖြောင်းနိုင်ဘူးဒေါသထွက်ထွက်တဲ့အကြောင်းသူများသိအောင်ပြသလိုက်တယ်ဆိုလိုတာကသူ့ကိုမြန်သွားပြီးတော့မစားလိုက်နဲ့စားလိုက်တာနဲ့လည်းတိုင်းနဲ့ထောင်းကလေးဒေါသထွက်ပြီးတော့လုံးဝသီးမခံဘူးကြက်ကောင်းစိတ်မခံမင်းနော်သူသွားစားပြီဆိုလို့ရင်တဏ္ဍာတုနဲ့တွေ့ရင်တဏ္ဍာတုနဲ့ကြောက်ထူတယ်ကြောက်ပြင်းနဲ့တွေ့ရင်ကြောက်ပြင်းနဲ့ကြောက်ထူတယ်မိဘကြောင့်မှသွားပြီးတော့စားတယ်ဆိုလို့ရင်ရောင်းမနဲ့ရိုက်လို့လိုက်တယ်ထင်းချောင်းနဲ့ရိုက်လို့လိုက်တယ်ဩဇုံးနဲ့ကြောက်ပေါက်တယ်ဆိုတော့တွေ့ကြရနဲ့ရိုက်တာနဲ့တာထူတာတွေလုတ်တယ်တဲ့အဲ့ဒီလိုဒေါသကြီးတာတဲ့တရားဓမ္မများအဲ့ဒီလိုဒေါသကြီးတဲ့အမျိုးသမီးရှိလားတွေ့ဘူးလားအဲ့ဒီလိုဒေါသကြီးတာဒေါသကြီးအောင်လည်းမကဘူးသူကဘာရှိသေးတော့အမှုအတန်အပေကံကြောင့်လည်းဝါသနာမပါဘူးတဲ့အလွန်တရာနှစ်မျောတာတုတ်တန်ကြီးအရာဆိုရင်လူရမ်းမဲ့ဝုထု10မျိုးရှိလူရမ်းမဲ့ဝုထု10မျိုးတည်းကတစ်မျိုးမှလူရမ်းနဲ့မရှိဘူးတဲ့လူရမ်းမဲ့10မျိုးဆိုတာအာနာစားစရာအလူကံပုဂ္ဂိုလ်တွေလာပြီဆိုရင်ဘယ်တော့မှလူတိုင်းနဲ့မရှိဘူးကတော့ပါရဲ့ဒီလိုပါဇက်ကပြောတယ်တကယ်လို့ကတော့တာလည်းမဟုတ်ဘူးနော်အာနာစားစရာပါဏတောက်စရာဘယ်တော့မှမလူဝဋ္ဌဝုစရာဘယ်တော့မှမလူယာနာစီစရာရှင်တို့ဖဏတ်တို့ဘယ်တော့မှမလူမာလာပန်းကုံဘယ်တော့မှမလူခန္ဓာနတ်နာဘယ်တော့မှမလူဝိလိပဏနတ်နာပြောင်းဘယ်တော့မှမလူပေးရတဲ့အိစရာနေရာမျိုးအာဝတ္တနေရာနေရာမျိုးဗတိပေရစီမီပေါ့နော်တုတ်တန်နေရာချင်းဆိုလို့ရှိရင်လူဘဝတုတက္ကရမများဘယ်နှမျိုးရှိတာလဲ10မျိုးတဲ့ကျုံလို့မဟုတ်ပြောရမှာပေါ့နော်လူတန်းမဲ့ဝတုကိုဝီနီးဒေသနာရဆိုရင်လူတန်းမဲ့ဝတုက4မျိုးရှိတယ်နေငန်းစွမ်းကြောင်းစီနော်ဒါကဝိနည်းဒေသနာအရာသူတမ်းမဲ့ဝတ္ထုက၄မျိုးပေါ့နော်သုတ်တန်ဤဒေသနာအရာဆိုရင်ယခုနကပြောခဲ့တဲ့10မျိုးရှိတယ်အဘိဓမ္မာဒေသနာအရာဆိုရင်လူတမ်းမဲ့ဝတ္ထုကတရားဓမ္မများ6မျိုးရှိတယ်တဲ့ဘယ်မျိုးလဲတော့6မျိုးရှိတယ်ရူပါယုံအလူတတ္တာယုံအလူခန္ဓာယုံအလူရတ္တာယုံအလူဖုဋ္ဌဘာယုံအလူဓမ္မာယုံအလူပေါ့ဆိုကြပါစို့ရူပါယုံအလူဆိုတာကဘလို့ဟာကိုခေါ်တာတော့ဆိုရင်ပန်းလေးလှလိုက်တာဟဲ့ပန်းလေးလှလိုက်တာဒီပန်းလေးမြတ်စွာဘုရားကိုလှူဒန်းမယ်လှလို့ဆိုပြီးတော့လှူဒန်းတယ်အဲ့ဒါရူပါယုံအလူပေါ့နော်ဟောတတ္တာယုံအလူဆိုတာကအတန်အလူကိုခေါ်တယ်ပေါ့နော်ဟောဖယားကြီးကြီးမှာခေါင်းလောင်းလှူတယ်ကြီးစီလှူတယ်တရားဟောဓမ္မဂတိကတွေအတန်မပြည့်အောင်ဆိုပြီးတော့ရက်စားလူတယ်ဓာမျိုးတွေအတန်အလူလို့ဒီလိုခေါ်တယ်တဲ့နော်တတ္တာယုံအလူပေါ့နော်ကန္နာယုံအလူဆိုတာကတော့အနတ်လူရဲ့ဆိုတာကတော့နော်ဖယားတို့ဘာလို့မှဆိုလို့ရှိရင်အခုအနတ်တို့ဓာမျိုးတွေလူတယ်ပန်းတို့ဘာလို့ဆိုရင်မွေးလို့ဆိုပြီးတော့လူတန်းနေအဲ့ဒါမျိုးကျတော့ကန္နာယုံအလူရာနာယုံအလူကတော့အထူးပြောနေကြရမလို့ဘူးဆုံးလို့ကုန်းလို့လူတန်းနာဘုရားဝါယုဆိုတာကတော့အတွေ့အထိလူဆိုတာကဘယ်လိုတော့ဆိုလို့ရှိရင်ဟဲ့အတ္တိဟူလေးကအသားလေးကောင်းလိုက်တာနေထိုင်နေချုပ်ပြီးတော့လူတိုင်းရရင်ကောင်းမယ်ဒ
ဒီဆိုဖာလေးကဤဆက်ပြီးတော့နေတာတရားဟောတဲ့ဆရာတော်ထိုင်အောင်တက်တက်တာတာထိုင်အောင်အောက်ကနေပြီးတော့ငါနေထိုင်ရင်းလုပ်ပြီးတော့လူတန်းမယ်ဟောအဲ့ဒါမျိုးမရှိဘူးလားရှိပါတယ်ဟမ်အဲ့ဒါမျိုးကျတော့ဖတ်တာပါယုံအလူလို့ဒီလိုခေါ်တယ်နော်ဓမ္မယုံလူဆိုတာကတော့တရားဓမ္မများအသက်ရှင်အောင်စေလို့ပါတော့လူတန်းနာမျိုးလို့ယခုနိုင်ကလို့ဇီဝိတာဒါနလုပ်တာမျိုးလို့ဒါမျိုးကျတော့ဓမ္မယုံအလူပေါ့နော်ကဲရှိစီတော့ဒီအမျိုးသမီးကတရားဓမ္မများအလွန်တရားနှျောတာတဲ့သူပစ္စည်းပေးတယ်ကမ်းတယ်လူတယ်တန်းတယ်လို့မရှိဘူးတကယ်ချင်းပေါင်းနေနေရောင်းနေနေညဝီပြီးတယ်ဆိုတာလည်းမရှိဘူးအလူတန်ရာနန်္ဃာလီပါရင်များလာပဲဆိုလို့ရှိရင်လည်းလူတန်းတယ်ဆိုတာမရှိဘူးသူ့စားစရာတောက်စရာရှိတယ်ဆိုရင်သူများမပေးမကမ်းမနဲ့သူများမမြအောင်ကြွေရဝင်စားတယ်ခြင်အောင်နဲ့ဝင်စားတယ်ဒီလိုအမျိုးသားမျိုးအလွန်တရားနှျောတာနော်အော်နောက်တစ်ခုကျတော့သူကပါတော့မနာလူစိတ်ကလည်းအကြည့်တယ်တဲ့။ဘာစိတ်အကြည့်ရော?မနာလူစိတ်အကြည့်ရပါဗျာ။အေးပရလာဘတဲ့။သူဘာတွေကကိုယ်ရဲ့ဉာဏ်လက်လာဘရသွားပြီဆိုရင်သူမကျေနပ်ဘူးနော်။စီပွားရေးရှင်ပြီးတော့လောက်ကြတယ်သူများကကိုယ်ရဲ့ตาရဲ့မကျေနပ်ဘူးနော်။တက္ကာရသူများတွေကနေပြီးတော့ဟောအယုဒေပြုခံရတယ်အရေးပေးခံရတယ်ဒါမျိုးဆိုရင်မကျေနပ်ဘူးဂရုကာရစအလေးပေးခံရတယ်ဆိုကြပါစို့ကိုနဲ့သူနဲ့ရှင်ပြီးတော့တွားကြတယ်ဒီပင်အမျိုးသားလေးတွေကနေပြီးတော့ဒီပင်တယောက်ကိုပုတ်ပြီးတော့အရေးပေးတယ်ညနေတာပေးတယ်ဆိုရင်သူ့စိတ်ထဲကအလုံးလို့ဥတူပြီးတော့နေတယ်ဒါမျိုးပေါ့နော်မာနနာမြတ်လို့ခံရတယ်ပူဇနာပူဇော်ခံရတယ်အဲ့ဒီလိုအနေဒါမျိုးသူများကကိုယ်တည်းသာသွားပြီဆိုတော့ရင်စိတ်ထဲမှာမကြင်မနှက်ဖြစ်ပြီးတော့ပြစ်တော့ပြစ်တော့ဖြစ်ပြီးတော့နေတတ်တယ်တဲ့မနာလိုစိတ်အာကြီးတာဥပါဒုတ်တိစိတ်ဓာတ်ဒီပျက်စီးတယ်ဣဒ္ဓမာနတိဣဒ္ဓစိတ်ကိုစိတ်ထဲမှာဖွဲ့တုပ်ပြီးတော့ထားတယ်တဲ့ကြုံငုံပြီးတော့ပြောမယ်ဆိုရင်ဟောဒီပထမအမျိုးသမီးကဒေါသလည်းကြီးတယ်အလိုအတန်အပေကန်းကလည်းပဲမရှိဘူးမနာလိုစိတ်ကလည်းပဲအာကြည့်တယ်တန်စီတောသုတဣဋ္ဌတံအာကိစတိအဲ့ဒီလိုအမျိုးသမီးဘဝတန်တရာခီးကိုလမ်းလျှောက်ကြတော့တဲ့ကံအားလျော်စွာလူပြင်းဉဏ်ရောက်ပြီဆိုလို့ရှိရင်တာယတယတပိစ္ဆာဇာယတိဒုပ္ပနာဟောတိတုရူပတုပ္ပိကတတနာယအလုံးတရားရှုပ်ဆိုးတယ်ဒုပ္ပနာဒုရူပအသွင်တန်တမလာဘူးတဲ့သူပါပိကဓတနာယကြည့်လို့ရှုလို့ကိုမကောင်းဘူးမြင်ရတဲ့ပုံတော်ကြီးကမြင်လိုက်တာနဲ့တပြိုင်နက်ဟင်းဆိုပြီးတော့ဒီလိုဖြစ်သွားတယ်နော်အဲ့ဒါဘာလို့လို့တော့ဆိုရင်အရှင်ဘုရားတော်ကဒေါသကြီးခဲ့လို့တဲ့ဘာဖြစ်လို့လဲနော်ဒေါသကြီးခဲ့လို့ပါအဲ့တော့ဥစ္စေတော်တရားမှာမြတ်ပါရမကဒေါသကြီးရင်ရှုပ်ဆိုးတတ်တယ်ဒေါသကြီးရင်ဘာလဲနော်အေးဒေါသကြီးတဲ့ပုဂ္ဂိုလ်တွေဆိုတာကယုံဆိုးတတ်တဲ့ဆိုတာကနောက်ဘဝမပြောနဲ့ဥစဉ်တို့တရားဓမ္မများမျက်မှောက်ဘဝမှာတောင်းမှယုံမဆုံးဘူးလားဆိုးတာပေါ့ပင်ကိုယုံကြည်ကတတ်တတ်ရရလေးရှိပြီးတော့နေတဲ့ပုဂ္ဂိုလ်တောင်းမှဒေါသအမျက်ချောင်းချောင်းထွက်ပြီးတော့မီးဝင်းဝင်းတောက်ပြီးတော့နေတယ်မျက်လုံးနေရဆိုရင်ကြောက်စရာမကောင်းဘူးလားကောင်းတယ်နော်မျက်ထောင်ကြီးတွေကလည်းနှီးလို့အသားတွေကနှီးဆက်ဆက်နဲ့ပြောလိုက်တာဆိုလိုက်တာကလည်းပဲမကြောက်ဝမနာသားဆိုအလွန်တရာကြောက်စရာကောင်းတော့ကျောင်းကဆိုးတယ်လေနော်အဲဒါကြောင့်မို့ဒေါသတက်ခံရှိတဲ့ပုဂ္ဂိုလ်များဆိုရင်အဲဒီဒေါသတက်ခံအကုသိုလ်တရားကအကျိုးပေးတဲ့ခါကျတော့ရောက်တရားဘဝမှာဖြစ်လျာရာဘဝမှာဘာဖြစ်တတ်တော့ရှုပ်ဆိုးတတ်တယ်တဲ့ဒီလိုမှတ်သားရမယ်နော်ဟောနောက်တစ်ခုအဲ့ဒီအမျိုးသမီးကဒေါသကြီးုံနေမှာကဘူးအလွတ်အတန့်အပေးကန်းကလည်းပဲမရှိဘူးအလွန်တရားနှမျောတာကိုယ်တရားကစင်းနဲ့သူစဉ္ညာသွားပြီးတော့တောင်းတစုံတစ်ခုမြဲမတောင်းနဲ့ပြီးရကန်းနဲ့ဘယ်တော့မှမရှိဘူးနော်နွားချူသွားပြီးတော့နှုတ်ညင်မှနှုတ်ထွက်ခြင်းထွက်ဦးမယ်ဟုတ်လားသူစီသွားပြီးတော့တောင်းဘယ်တော့မှမရဘူးနော်ဘယ်ကိုဆုပ်ပြီးတော့ညစ်လို့မဟုတ်ဆိုပြီးတော့စီထွက်ခြင်းထွက်ဦးမယ်သူစီသွားတောင်းဘာမှမရဘူးနော်ပိုးဆုံးကျူမီးမုတ်ရင်မီးထွက်ခြင်းထွက်ဦးမယ်သူစီသွားတောင်းဘာရဘူးလေနော်အလုံးတရားနှမျောတာအဲ့ဒီနှမျောတဲ့အတွေ့တဲ့နောက်ဘုရားအကျိုးပေးတဲ့ခါကျတော့ဖြစ်လေရာဘုရားမှာဒလိတာဆင်းရဲတယ်အ
အပတကားတဲ့ကိုယ်ပိုင်ပစ္စည်းဥစ္စာရဲ့ဘာစုဘာမှမရှိဘူးခါဘော်ကအဝတ်အဖက်အဆက်လုံးလုံးလောက်အဖက်သူများတွေလိုပွဲတက်ပွဲထိုင်ဆိုလို့ရှိရင်ဟိုဝတ်ပြောင်းဝမယ်ဒီဝတ်ပြောင်းဝမယ်မရှိဘူးဟိုပွဲလည်းပဲဒါဝတ်ဒါပဲဒီပွဲလည်းပဲဒါဝတ်ပဲဒါပဲရှိတာပဲနော်ကိုယ်ပိုင်ပစ္စည်းဥစ္စာဘာစုဘာမှမရှိဘူးအသုံးဆောင်ပစ္စည်းဘာမှမရှိဘူးအဲ့ဒီလိုဖြစ်တယ်အဲ့တော့တရားဓမ္မများသိပြီးတော့ထားရမှာကအလိုအတန်အပိအကန်နေပါတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဖြစ်ရရပေါ့မှာပါလို့စေရတတ်တယ်မြတ်စွာဘုရားတဏှာမှာဟောကြားထားတဲ့တရားလေးကမှတ်သားစရာလေးနှမြောတတ်တဲ့ဝန်တိုတတ်တဲ့ပုဂ္ဂိုလ်ဟာတဲ့ကိုယ်ပစ္စည်းကုန်ခန်းသွားမှစိုးရိမ်နေအတွက်သူများကိုမလွတ်မတန်းဘူးတဲ့တချို့ပုဂ္ဂိုလ်တွေဥစဉ်တို့တရားဓမ္မများသူများကိုလူလန်းမဲ့လူလန်းနိုင်မဲ့ဆိုရင်ငါပစ္စည်းကုန်သွားလိမ့်မယ်ဆိုပြီးတော့ကုန်မာကြောက်လို့ဆိုပြီးတော့မလူတန်းလားမရှိဘူးလားရှိတယ်နော်ကိုယ်ပစ္စည်းကုန်ခန်းသွားမှစိုးလို့ဆိုပြီးတော့မလူတန်းဘူးအဲဒီလိုမလူတန်းတဲ့အတွက်ပဲသူ့မှာဘဝတဏှာမှာပစ္စည်းဥစ္စာတွေကကုန်ခန်းနေတယ်နော်တဘာဝမကြောက်လားမကြောက်ပါဘူးကိုယ်ကမကြောက်လို့ဆိုပြီးတော့မလူတမ်းမဲ့နေတဲ့ပုဂ္ဂိုလ်ဓမ္မနိယာမသဘောကနေပြီးတော့ပြန်ပြီးတော့အကျိုးပေးလိုက်တော့ကာမနိယာမသဘောကနေပြီးတော့ပြန်ပြီးတော့အကျိုးပေးလိုက်တော့ဘဝတန်နိယာမပစ္စည်းဥစ္စာကုန်ခန်းပြီးတော့နေတယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားဟောကြားထားတယ်ဒါကြောင့်မို့သူကအလူတမ်းပေးကမရှိတော့ဟောဖြစ်လျာဘဝမှာအလွန်တရာဆင်းရဲတယ်စားစရာမရှိတောက်စရာမရှိဝတ်စရာမရှိနေစရာခံစရာမရှိဟိုတော်လည်းပဲညစ်ပတ်ဆုတ်ပြတ်ပြီးတော့အဆက်လုံးယုံစားရတော့လို့ဆိုလို့ချင်းလည်းပဲအသက်မသေးယုံတမဲတောင်မျိုးပေါ့နော်အဲ့ဒါမျိုးပဲအနေထားနဲ့ဘဝမှာရပ်တည်ရတယ်ဟောနောက်တစ်ခုကျတော့အဲ့ဒီအမျိုးသမီးကမနာလို့စိတ်အားကြီးမနာလို့စိတ်အားကြီးတော့တဲ့အဲ့ဒီမကောင်းမှုကံကအကျိုးပြီးတော့ဖြစ်လျာဘဝမှာအချွေးအညာနေပါတယ်တဲ့ဗာနေပါတာရောအချွေးရနေပါတယ်တကူအချိန်ကဩဇာအာနာပါဝါလည်းပဲနေပါတယ်သူ့မှာခြံရမဲ့ပုဂ္ဂိုလ်ဆိုပြီးမရှိဘူးတဲ့သူများတကာမှာဆိုလို့ရှိရင်ချွေးရနေပေါ်များလိုက်တာတကာတကမာများနော်တချို့ပုဂ္ဂိုလ်များမှာဆိုရင်ချွေးရနေပေါ်များလိုက်တာအဝတ်ဆင်ပေးမဲ့လူနဲ့အဝတ်ယူပေးမဲ့လူနဲ့တဏ္ဍာသွေးပေးမဲ့လူနဲ့ရချိုးရခတ်ပေးမဲ့လူနဲ့အဲ့လိုအချွေရံပေါများတဲ့ခါအကျော်တက်တက်တာတာနဲ့ကြီးပွားကြရတာလည်းမရှိဘူးလားမရှိပါဘူးအာသူ့မှာဆိုလို့ရှိရင်တော့ဦးစင်းတို့တက္ကရာမများအချွေရံလည်းရှိဘူးတဲ့နော်နောက်ဆုံးမကြမ်းမလို့မို့အဲ့ရကောပဲလည်းလန်လဲနေတော့မှစေပေမီယူနေကုမဲ့လောင်မဲ့ပုဂ္ဂိုလ်မရှိဘူးတဲ့အဲ့ဒီလိုအနေအထားမျိုးအကျိုးပေးတယ်အဲ့ဒါအရှင်ဘုရားတွေတော့ကမနာလို့စိတ်အားကြီးကြလို့တဲ့ပါစေအကြည့်ကဲလို့ရောမနာလို့စိတ်အကြည့်ကဲလို့ပါအေးဒါကြောင့်မို့ဦးစင်းတို့တရားမှာမြင်းမိတို့တွေပုထုရှင်ပုံကိုယ်ကြီးဆိုတော့တရားနဲ့တရားမနာလို့စိတ်ကတော့မရှိဘူးမဟုတ်ဘူးရှိကြမှာပဲနော်မနာလို့တဲ့သဘောတရားအိတ်တာသဘောတရားဝန်တူတဲ့မစ္စရိယသဘောတရားဆိုတာကသောတာပတ္တိမဲ့ရမှာပဲနိုင်တာနော်တော်တာဘာမှမဖြစ်ဘူးဆိုရင်ပုထုဇဉ်ပုဂ္ဂိုလ်ဆိုရင်ဒီလိုမနာစလို့စိတ်ဆိုတာကမရှိနိုင်ဘူးလားရှိနိုင်တာပဲသူတုကိုကိုရှိနိုင်တယ်နော်သို့တော်လည်းပဲဦးဇင်းတို့တရားဓမ္မများအဲ့ဒီလိုမနာလိုစိတ်ဖြစ်ပြီးတော့လာပြီဆိုရင်ကိုယ့်ရဲ့မနာလိုစိတ်ကြောင့်သူများကိုဒုက္ခရောက်အောင်မပြောမိစေနဲ့နော်မလုံးမိစေနဲ့ဝစီကံမြောက်မပြောမိစေနဲ့ကာယကံမြောက်မတုံ့ပြန်မိစေနဲ့နော်မနောကံဆိုတာကတော့ဦးဇင်းတို့တရားဓမ္မများထိမ့်နိုင်ဖို့ဆိုတာတော့အခက်သားသို့တော်လည်းပဲယောနိတော်မနတိကာရနှလုံးသွင်းပြီးတော့ဟဲ့ငါမတော်ပါလားဆိုပြီးတော့စိတ်ထဲမှာထိမ့်ရမယ်နော်တကယ်လို့များသူများကိုမနာလိုတဲ့စိတ်နဲ့ကာယကံမြောက်ပြုမှုမိမယ်ဝစီကံမြောက်ပြောဆိုမိမယ်ဆိုရင်ဘဝတန်နေရာကြရင်ဦးဇင်းတို့တရားဓမ္မများပေးဆက်ရမှာလားမနေမလို့ဖြစ်သွားပြီဆိုဒီလိုသိရမှာဟုတ်လားခန္ဓာပြောတဲ့အတိုင်းပုထုရှင်ဖြစ်တဲ့အတွက်မနာလိုစိတ်ကတော့ရှိကောင်းရှိကြမှာပဲနော်မှန်ပါသို့တော်လည်းကိုယ်မနာလိုစိတ်ကိုအကြောင်းပြုပြီးတော့သူများဒုက္ခရောက်အောင်မလုပ်ရဘူးဥမာဆိုကြပါစို့ဈေးတူရောင်းရတဲ့ကိုယ်ကရောင်းမကောင်းဘူးသူကရောင်းကောင်းနေတယ်အာသူ့မနာလိုတာနဲ့သူ့ဒုက္ခရောက်အောင်တမျိုးမျိုးလုပ်လိုက်တယ်ဘဝတန်ရာကြရင်ဥစဉ်တို့တရားဓမ္မများ
အဲ့ဒီကိစ္စအတွက်မပေးဆက်ရဘူးလားပေးဆက်ရတယ်နော်အဲ့ဒါမျိုးလေးဦးဇင်းတော်တရားမှမြတ်တန်ဝေကယူเสียဟုတ်အရှင်ဇံဘုကထေဝုတ္ထအကြောင်းနာကြားဘူးရမယ်ထင်တယ်နော်ဟာအဲ့ဒီအရှင်ဇံဘုကမထေဆိုလို့ရှင်ကြည်ပါလားเจ้าတက္ကာကသူ့ကိုကိုးွယ်ပြီးတော့နေတဲ့เจ้าတက္ကာကအာကန္နုကိုတော်ကိုပြင်းပြီးတော့ကိုးွယ်တယ်စွန့်နေတာတွေကတ်တယ်အဲ့ဒါကိုမနာလိုမရှုစိတ်ဖြစ်ပြီးတော့เนาะမပြောသိမပြောတိုက်တဲ့စကားလေးခုပွားပြီးတော့ပြောတာဟောဘောအတန်တရားမှာငရဲလည်းပဲကြာရသေးတယ်လူဖြစ်လာပြီဆိုတော့ခကြတော့လည်းပဲဒါဒီဘုရားမှာဆိုရင်တက္ကာရမများယဟန္တာဖြစ်မှာเนาะသောတော်တော်ဒါတော်မှဦးဇင်းတို့တရားဓမ္မများသူပေးဆက်ရတဲ့ဝုကျွေးမနည်းဘူးနော်အဲ့ဒီရှင်သာမုကတိဝုတ္တအကြောင်းဆိုတော့ရှင်ဦးဇင်းတို့တရားဓမ္မများမသိဘူးဆိုရင်သိတဲ့ပုဂ္ဂိုလ်တွေကတဆင့်မေးတော့နော်ဦးဇင်းကတော့အကျေပြန်ပြီးတော့မပြောချင်ဟောပြောဖို့အချိန်ရှိတော့ပေါ့နော်အဲ့ဆိုချင်တာကတော့ဦးဇင်းတို့တရားဓမ္မများမိမိတို့တည်းပုတ္တဇဉ်ဖြစ်တဲ့အတွက်ကိုယ်စိတ်ကိုနိုင်ရတာမဟုတ်တဲ့အတွက်စိတ်ထဲမှာမနာလိုစိတ်ဖြစ်တာတွေရှိရှိရင်ရှိမယ်ဝန်တိုတဲ့စိတ်တွေရှိရင်ရှိမယ်သို့တော်လည်းပဲအဲ့ဒီမနာလိုတဲ့စိတ်တွေဝန်တိုတဲ့စိတ်တွေကြောင့်သူများဒုက္ခရောက်သွားအောင်မပြောမိစေနဲ့မပြုမှုမိစေနဲ့အဲ့လိုပြောဆိုပြုမှုမိမယ်ဆိုရင်တော့ဘဝတန်တရားမှာပြေးဆက်ရမှာမနှဲမနှောဖြစ်သွားမယ်ဟုတ်တယ်မလားမှန်ပါဗျာလေးညာမှာနေတဲ့ပုဂ္ဂိုလ်ကိုပြာတို့သဲမုံတို့ ਨੇ ကောက်ပြီးတော့ပက်မယ်ဆိုရင်ဟိုလူကဒီပြာတို့သဲမုံတို့ ਨੇ ထိဖို့ဆိုတာကတေးကြခြင်းမှတေးကြမယ်ဒီပြာတို့သဲမုံတို့ကကိုယ်စီပြန်ပြီးတော့လာဖို့ကတော့မတေးကြဘူးလားတေးကြပါဗျာမစင်တော့ဟိုကံပြီးတဲ့ခါတော့သူများကိုပြစ်ပေါက်မယ်ဆိုရင်ဟိုလူကအတိန်ကောင်းတယ်ဆိုရင်လွတ်ချင်လွတ်သွားမှာကိုယ့်လက်ကတော့မစင်မလူဘူးလားလူတယ်ဒါကြောင့်မို့ဦးစင်းတို့တက္ကရာမှာမြင်အဲ့ဒါတတိထားကြရမယ်နော်အများနဲ့နေကြတဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့ဒေါသဒါမှမဟုတ်ကိုယ့်ရဲ့စိတ်ကိုယ့်ရဲ့မနာလိုစိတ်ဘာကြောင့်များအကြောင်းသူများတွေဒုက္ခမရအောင်တတိထားဖို့လိုအပ်တယ်။ကဲရှိပါစေတော့။အားဖြင့်ပရမအမျိုးသမီးပြန်ပြီးတော့ခြုံငုံပြီးတော့ပြောရအောင်။ပရမအမျိုးသမီးကဒေါသကအလွန်တရာကြီးတယ်။အလိုတန်းအပေးကန်းကလည်းပဲမရှိဘူးနှစ်မျောတဲ့။မနာလိုစိတ်ကလည်းပဲအာကြီးတယ်တဲ့ဒါကြောင့်မို့သူဟာဘဝတန်မြာခရီးလမ်းလျှောက်တော့ဖြစ်လျာဘဝမှာဘာဖြစ်တော့ရှုံဆိုးတယ်ပစ္စည်းဥစ္စာပါရှားတယ်အချွေရံနေပါတယ်မနာလိုစိတ်အာကြီးရင်အချွေရံနေပါတတ်တယ်နော်မှန်ပါနောက်မြတ်စွာဘုရားကဒုတိယအမျိုးသမီးကိုပြောတယ်ဒုတိယအမျိုးသမီးကတော့ဘလို့မျိုးသမီးတော့ဆိုတော့ဒုတိယအမျိုးသမီးကရုပ်ကတော့ဆိုးတယ်ပစ္စည်းဥစ္စာကတော့ပေါများတယ်အချွေရင်ကတော့ပေါများတယ်ဒါမျိုးမျိုးကြီးတွေလောကမှာမရှိဘူးလားမရှိပါဘူးဟာရုပ်ကတော့မတန်လိုက်တာနှစ်ပြားတောင်မတန်ဘူးနော်မှန်ပါဘူးတိုးတော်လည်းပစ္စည်းဥစ္စာတွေကတော့အလုံးတရားပေါ်ပြီးတော့နေတာခန္ဓာကိုယ်မှာဆိုလို့ရှိရင်တော့ဝတ်တာလိုက်တာညှို့နေတာလက်ရင်းမှာလည်းပဲအပြည့်လက်မှာလည်းပဲအပြည့်ခေါင်းပေါ်မှာလည်းပဲအပြည့်နေရာထိုင်တာကျတော့လည်းပဲတက်ကြီးတွေကားကြီးတွေနဲ့ဒီလိုပေါ့နော်မှန်ပါဘူးရုပ်ကြီးကတော့မရှိဘူးအချွေရံကြတော့လည်းအလွန်တရာပေါများတာပဲယခုနကပြောတဲ့အတိုင်းပဲနော်တဏ္ဍာသွေးပြီးမဲ့လူနဲ့ရေခတ်ပြီးမဲ့လူနဲ့ဓမင်းချက်ပြီးမဲ့လူနဲ့အဝတ်တရားတွေရွေးပြီးမဲ့လူနဲ့အဲ့လိုနော်မကြမ်းမာဘူးဆိုလို့ရှင်ဘေးကနေပြီးတော့စေပင်ပြီးယူကူမဲ့ပုဂ္ဂိုလ်နဲ့နော်ဆရာအောင်စီပို့ပြီးမဲ့ပုဂ္ဂိုလ်နဲ့ဆရာအောင်ခေါ်ပြီးမဲ့ပုဂ္ဂိုလ်နဲ့ဆုံးနေပြီးတော့ပြီးမဲ့ပုဂ္ဂိုလ်နဲ့ဆိုရင်အလွန်တရာပေါများတယ်ဒီလိုအမျိုးသမီးတွေလောကမှာမရှိဘူးလားရှိတယ်အဲ့ဒါကတော့ဘာကြောင့်လဲဆိုတော့မြတ်စွာဘုရားကဖြေကြားတယ်ဟောဒီဒုတိယအမျိုးသမီးကလည်းပဲတဲ့အလွန်တရာဒေါသကြီးတယ်ဘာကြီးတော့ဒေါသကြီးပါတယ်ဒေါသကြီးတယ်သို့တော်လည်းပဲတဲ့တာတာတာဟောတိတမဏတဝပြမဏတဝအနံပါဏဝဋ္ဌံယာဏမာလာကဏဝိလိပဏံတရားဝတ္ထပတိပေယံတော်ကကြီးပင်ကြီးတော်လည်းပဲသူဟာအလှကံပုံပေါ်ရရောက်လာပြီဆိုလို့ရှိရင်နဲ့လှူတဲ့တန်းနဲ့အလှအတန်းအပေးကဝါသနာပါတယ်တ
တချို့မျိုးသမီးတွေဦးဇင်းတို့တက္ကရာမမြအလူတံပုဂ္ဂိုလ်တွေလာပြီးဆိုရင်ပြစ်တော့ပြစ်တော့နေတော့ပြောတယ်မတူတာလည်းမဟုတ်ဘူးတူတော့လူလိုက်တာပဲဒါမျိုးလည်းမရှိဘူးလားရှိပါတယ်ရှိတယ်နောက်ခန်းကြီးတွေစူးပြီးတော့လူတန်းလိုက်ကြတာဒါမျိုးတွေရှိတယ်နော်အဲ့တော့ဒေါသကတော့ကြီးတယ်လူတော့လူတန်းတယ်ဦးဇင်းတို့ဇတ်တော်ထဲမှာဆိုလို့ရှိရင်အမျိုးသမီးတယောက်ထင်ထင်ရှားရှားရှိတယ်ပင်စပါပီတဲ့ဘယ်လိုလဲပင်စပါပီတဲ့ပင်စဆိုတာက၅မျိုးပါပီပါပဤဆိုတာကယုံမှမှုရှိတယ်ယုံမှမှုရှိတယ်ဆိုတာကကြည်လို့ရှုလို့မလှတာအဲ့ဒါမျိုးကိုပြောတာနော်တူကအရှင်ဘုရားတော်ကဆင်းရဲသူမှအမျိုးသမီးတရားသူ့ရဲ့အိမ်လေးကိုရင်ရက်တွေနဲ့ပြီးတော့လိန်ကြံပြီးတော့နေတယ်မြေတွေနဲ့လိန်တုတ်ပြီးတော့နေတယ်ဒါဥစဉ်တို့တက္ကရာမမြအိန္ဒိယကိုရောက်မှပို့ပြီးတော့နားလဲမယ်အိန္ဒိယမှာရှိရတဲ့ပုံကိုဆိုတော့ရင်တို့ရဲ့အိန္ဒိယကိုနန်ရန်တို့ပါလို့ဆိုရင်မြေတို့ပါလို့နဲ့မှန်ပြီးတော့လိန်တာရှိတယ်နော်သူလည်းပဲဒီတိုင်းမှာမြေတွေပါရင်နဲ့မှန်ပြီးတော့လိန်ပြီးတော့ပုတ်ပြီးတော့နေတယ်အဲ့ဒီမှာပြည့်စေကားဖို့လားအရှင်သူညတော်ဘာကလည်းပဲလိုင်းကိုငင်းငင်းလင်းကြံနေလို့ဆိုပြီးတော့ဘယ်သွားပြီးတော့အလူခံရပါမလဲဟာမြို့ရဲသွားပြီးတော့အလူခံရင်တော့ရမှာပဲဆိုပြီးတော့သင်္ကန်းယုံပြီးတော့မြင်းငင်းလဲ့ပြီးတော့အလူခံဖို့ဆိုပြီးတော့သွားအကြောင်းတိုက်ဆိုင်နေတော့ဟောဒီအမျိုးသမီးကငင်းငင်းလင်းပြီးတော့နေတာတွေ့တဲ့ခါကျတော့သွားပြီးတော့စွန့်ရက်တဲ့ပေါ့နော်မှန်ပါဗျာဒီအမျိုးသမီးကရှာရှာပေါ့ပေါ့အလူခံတာဆုံးကုန်းနေမကဘူးမြင်ညက်တောင်အလူခံတယ်ဆိုပြီးခဲ့တော့ဒေါသထွက်တဲ့စိတ်နဲ့ကြည့်တယ်ပါဇက်ကလည်းပြစ်တော့ပြစ်တော့ပြောလိုက်သေးရဲ့နော်ပြစ်စကားပေါ်တာအရှင်သူမြတ်ကလည်းမတုံမလို့ရပ်ပြီးတော့နေတာအဲအဲ့ဒီကြမှာရခွန်နာကအမျိုးသမီးကအဲမြင်ညက်လာပြီးတော့အလူခံတယ်ဆိုလို့ရှိရင်လည်းသူ့အလိုရှိလို့ဖြစ်မှာပါလေဆိုပြီးတော့သူ့ရဲ့စိတ်ဓာတ်လေးကိုပြင်းပြီးတော့လှူဒန်းပေးလိုက်တယ်အဲ့တော့နောက်ဘုရားကျတော့အကျိုးပေးတော့တက္ကရာမမြတ်ပြစ်စေကားဘုရားအရှင်မြတ်ကိုဒေါသစိတ်နဲ့ကြည်ပြီးတော့ပြစ်တော့ပြစ်တော့လုပ်တဲ့အတွေ့တဲ့အလုံးတရားရှုဆိုတာပင်စပါပီနော်လက်ကလည်းပဲမလာဘူးတဲ့ခြေထောက်ကလည်းပဲမလာဘူးလက်ကလည်းပဲကောက်တီကောက်ကွေးခြေထောက်ကလည်းပဲကောက်တီကောက်ကွေးသွားပြီဘောအလူတရားလက်နဲ့မှလက်လည်းပဲမလာဘူးခြေထောက်လည်းပဲမလာဘူးဆိုကုန်ပေါ်လာဒါရမကဘုဒ္ဓဂာရမများမျက်နာပါဇက်ပေါက်ကလည်းပဲမလာဘူးတဲ့နော်မျက်လုံးကလည်းပဲမလာဘူးတဲ့နှရွက်ကလည်းပဲမလာဘူးဆိုတော့သွားပြီငါးမျိုးသလုံးလှတာပတာမရှိဘူးလက်မလာဘူးခြေတော်မလာဘူးပါဇက်ကမလာဘူးအဲမျက်စိကမလာဘူးအနေနဲ့ကမလာဘူးအလွန်တရာယုံဆိုးတယ်ဆိုတော့တာမင်းညကြည့်လိုက်မယ်ဆိုလို့ရင်ဘလူးမလောက်ကိုအောင်မရလောက်အလွန်တရာယုံဆိုးတာတဲ့ပါကအကျိုးပေးရတယ်တော်တာကအကျိုးပေးတာနော်မှန်ပါဗျာတော်တော်လည်းသူကမြင်ညက်ကိုလှူဒန်းလိုက်သေးတယ်လှူဒန်းလိုက်တော့အဲ့လှူဒန်းလိုက်ရတဲ့ကုသိုလ်ကောင်းမှုကြောင့်တဲ့ခန္ဓာကိုယ်အတွေ့အထိကြီးကြတော့အလွန်တရာကောင်းတယ်လို့ဒီလိုဆိုတယ်သူ့မြန်ထိမိတဲ့အမျိုးသားတွေဆိုလို့ချင်းဓာတ်လိုက်တယ်လို့ဖြစ်ပြီးတော့မခွာနိုင်တော့အောင်ဖြစ်ကြတယ်နော်မှန်ပါကိုယ်ကိုယ်ကိုသခိုးဆိုပြီးတော့အသေးခံနိုင်တော့အောင်ကိုသူ့မြန်ရမယ်ဆိုလို့ရှိရင်သခိုးဆိုပြီးတော့ဖြစ်ခြင်းဖြစ်ပါစေတော့ဆိုပြီးတော့နော်အဲ့လိုအသေးခံနိုင်တော့အောင်ကိုဆွဲလန်းကြတယ်အဲ့လိုလူနန်းနဲ့ကုသိုလ်ကောင်းမှုကြောင့်သူမင်းကြီးကြီးဖြစ်တဲ့ရုံမဆိုးရုံချောဝင်မယ်နော်ကဲရှိစေတော့ဟောဒီဒုတိယအမျိုးသမီးအလွန်တရာဒေါသကြီးတယ်ဒေါသကြီးပြီမဲ့သူကလှုပ်တက်တန်တက်တယ်အော်ဒါရမကဘူးမနာလိုစိတ်ကလည်းပဲနေပါတယ်တဲ့။ဘာစိတ်နေပါတော့မနာလိုစိတ်နေပါပါ။အေးသူများတွေကိုယ့်ရဲ့သားလည်းဆိုအမလီသူတို့ကုသိုလ်ကံကောင်းလိုက်ကြတာနော်။ဒီလိုဒီလိုပေါ့နော်။စိတ်ထားတတ်တယ်ပေါ့နော်။သူများတွေစီပွားရေးကိုယ့်ရဲ့သားတယ်။အော်သဘောကျတယ်နော်။သူတို့များကုသိုလ်ကံကောင်းလိုက်တာညီတို့များကုသိုလ်ကံကောင်းလိုက်တာဘာမြောက်နိုင်ရ။စေတူတူရောင်းရတယ်သူတို့ကပူပြီးတဲ့ခါကျသူများကကိုယ်နဲ့သားသွားပြီဆိုတော့ညီတို့ကုသိုလ်ကံကောင်းလိုက်တာဝမ်းမြောက်ဝမ်းသာဖြစ်စာမျိုးပဲတူတူဖြေကြတယ်သူများကကိုယ်နဲ့စားသားသွားတယ်ဆိုရင်ဝမ်းသာတယ်ကျေနပ်တယ်ပေါ့ဒီလိုအစအစအရာရာပန်းလာပါသူတော်ဘာတွေကကိုယ်နဲ့လက်လာပါပေါင်းများတယ်အဲတက်ကာရ
အယုဒေပြုခံရတယ်ဒုက္ခကအလေးမြတ်ပြုခံရတယ်မာနနမျက်နှာခံရတယ်ပူဇနာပူဇော်ခံရတယ်ဆိုတော့ဒီသူမကျင်မနှမဖြစ်ဘူးတဲ့နော်အဲ့လိုမနာလို့စိတ်နေပါတဲ့အဲ့ဒီလို့အမျိုးသမီးရှေးဘဝတုန်းကဒေါသနေခဲ့ဒေါသကြီးတဲ့အတွက်ဒီဘဝမှာရှုပ်ဆိုးမယ်ပင်စပါပြီးတော့လို့နော်အလိုတန်းလူရန်နေတဲ့အတွက်ဒီဘဝမှာပစ္စည်းဥစ္စာပေါ်မြပေါ်များမယ်အတ္တာကျွဲဝချမ်းသာမာဒနာပစ္စည်းဥစ္စာတွေကမနေမနောမကုန်နိုင်မခန်းနိုင်မဟာဘောကတဲ့အတုံးဆောင်ပစ္စည်းတွေကလည်းအလိုလျာပေါ်တယ်ဇပွဲတို့ပီယိုတို့ကလတ်တိုင်းတို့တီဗီတို့နော်အလှပြင်ကုန်တို့တဏ္ဍာဆိုလို့ချင်းအမျိုးမျိုးအဝတ်ဆိုလို့ချင်းလည်းအမျိုးမျိုးသူများတွေဆိုရင်စည်ရတဲ့ပုံကိုယ်ကြီးဆိုလို့ချင်းဝတ်ဆရာမရှိသူတို့မှဆိုလို့ချင်းစီကအစမ်းပေါ်လို့ဆိုတာနဲ့ဒီကြိုင်နဲ့ဝယ်ပြီးသားပိုက်ဆံဘလို့ဖြိုးရမလဲဆိုပြီးတော့ဒီလိုလှည့်ပြီးတော့အခွင့်အရေးရှာပြီးတော့နေရတယ်လို့ဖြစ်ပြီးတော့နေတာအတုံးဆောင်ပြည်စီရအလွန်တရာပေါ်များတယ်မဟာဘောကအတ္တမဟာတဏမဟာဘောကအလွန်တရာပေါ်များတယ်အလွန်တရာကြွယ်ဝချမ်းသာတယ်ဒီလိုဆိုတယ်နော်ရှင်းဘွားလုံးကလှူဒန်းခဲ့လို့နောက်တစ်ခုကျတော့သူကရှင်းဘွားလုံးကမနာလိုစိတ်ကလည်းပဲအားနေတယ်တဲ့မနာလိုစိတ်မရှိတော့ဒါကြောင့်မို့သူကနောက်ဘဝမှာအချွေဉာဏ်ဤပေါ်များတယ်တိုင်းနဲ့ဝိုင်းမဲ့ပုဂ္ဂိုလ်ဒုက္ခဒုက္ခရောက်မဲ့ဆိုရင်ကူညီမဲ့ပုဂ္ဂိုလ်ဒီလိုတွေပေါ်များတယ်ဒီလိုမြတ်စွာဘုရားကမိန့်ကြားတယ်ဒါကဒုတိယအမျိုးသမီးပေါ့နော်မှန်ပါဗျာနောက်တတိယအမျိုးသမီးတတိယအမျိုးသမီးကတော့ဘလို့အမျိုးမျိုးတော့ဆိုရင်ယုတ်ကတော့ချောတယ်ဒီစီဥစ္စာပါရှားတယ်အချွေအရံနေပါတယ်ဒါမျိုးအမျိုးသမီးလည်းပဲလောကမှာမရှိဘူးလားရှိပါဗျာအာယုံကြည်လေးကတဏ္ဍကမာနဲ့လှတာပတ်တာလေတိုးတော်လည်းပဲနေရထိုင်ရတာစင်းတောင်စင်းရဲနဲ့ဟောနေဘူးကြီးတဲ့မှာယုံကံပြီးတော့ဒုက္ခရောက်ပြီးတော့နေတဲ့အမျိုးသမီးတွေမရှိဘူးလားရှိပါဗျာရှိတယ်နော်အဲ့တော့အချွေအရံကလည်းပဲနေပါတယ်ဒီအမျိုးသမီးတွေရှိတယ်အဲ့ဒါကတော့ဘလို့ဖြစ်တာလဲဆိုတော့မြတ်စွာဘုရားကမိန့်ကြတယ်ဤတမန်လိတိကိသောမတုကံမောအကောရဏဟောတိအနုပါယတာဘဟုလာဘုံဒီဥဒ္ဒပမနာနာပိသစ္စတိနာကုပတိနာပြပိသစ္စတိနာပတိတိယတိနာကောပင်စာတောတင်စာအပိစီင်စာပါတုကရောတိမန္တိကဒီလောကမှာလေတဲ့တချို့အမျိုးသမီးတွေကအလွန်တရာဒေါသနေတာတဲ့ပင်မမှုလည်းပဲအာနေတယ်တဲ့မရှိဘူးဥပါယတာဆိုတာကတရားရမမြတ်အလွန်တရာပြင်းထန်တဲ့ဒေါသမျိုးကိုခေါ်တာနော်မှန်ပါဗျာဆိုကြပါဆိုဥစဉ်တို့တရားရမမြတ်စီတွေကိုအိုးကင်းထဲမှာထည့်ပြီးတော့အောက်ကနေပြီးတော့အပူတိုက်တယ်အပူတိုက်တဲ့ခါကျတော့စီတွေပူပြီးတော့မလာဘူးလားလာလေနော်အဲ့လိုပူတဲ့အဆင့်ကြတော့ဒါမျိုးကိုဒေါသလို့ဒီလိုခေါ်တယ်ပေါ့နော်ပူယုံနေမှာကူအဲ့ဒီစီတွေကနေပြီးတော့ဘောဘောဘောနဲ့ဆိုပြီးတော့ပွက်ပြီးတော့မလာဘူးလားလာတယ်အဲ့လိုအဆင့်ကြတော့တရားရမမြဥပါယတာလို့ခေါ်တယ်ဥပါယတာလို့ခေါ်တဲ့သဘောကဒေါသတဲ့ကိုပူပြီးတော့အာကြီးနော်အဲ့တော့ဒီမျိုးသမီးကအဲ့လိုဥပါယတာသဘောတရားလည်းမရှိဘူးတဲ့ကောဘိယုတ်တာလမနာသူ့ကိုဘသူကဘာပြောပြုံးနော်ဆဲဆဲဆူဆူကျင်းကျင်းမောင်းမောင်းဆဆနောက်နောက်ပြောင်းပြောင်းလောင်းလောင်းဒေါသရလို့မရှိဘူးတဲ့နာပိသတိစိတ်ထဲမှာညှိသွားတယ်လို့မရှိဘူးနာကုပ္ပစီကုပ္ပတိဒေါသထွက်တယ်လို့မရှိဘူးနာပြာပိသတိစိတ်ဖောက်ပြန်တယ်လို့မရှိဘူးနာကောပင်စာဒေါသင်စာအပိစင်စာပါတုကရောတိစိတ်ဆိုးတဲ့အမူအရာလုံးဝမပြဘူးစိတ်မှရှိပါလျေလားဒေါသမှရှိပါလျေလားဆိုပြီးတော့ဒီလိုအောင်းမရတော့အောင်အလွန်တရာဒေါသနေတာတဲ့ဟောဒီအမျိုးသမီးကနော်မှန်ပါရောသူကဒေါသနေတယ်နေတော်လည်းပဲတာဏတာတာဟောဒီအလိုအတန်အပိကံတော့မရှိဘူးအိတာမဏိကကောပနာဟောဒီမနာလိုစိတ်ကြတော့လည်းပဲရှိပြန်ရောနော်မှန်ပါအဲ့ဒါကြောင့်မို့အဲ့ဒီအမျိုးသမီးဘဝတန်တရာလမ်းကြောင်းလမ်းလျှောက်တော့တဲ့ရှေးဘဝတုန်းကဒေါသနေခဲ့တဲ့အတွက်ဒီဘဝမှာအလွန်တရာရှုပ်ချောတယ်တဲ့အပိဘူပါလွန်ခဲ့တဲ့အစင်းရှိတယ်လွန်ခဲ့တဲ့အစင်းရှိတယ်ဆိုတာက10ရောက်ကျွဲပြီးတော့နေသူကအချောဆုံးဆိုပြီးတော့ဒီလိုအတိမတ်ပြုခံရတယ်ပေါ့နော်မှန်ပါဗျာဓာတ္တနိယတဲ့ကြည်ချင်းပွဲရှိတယ်
ချောလုံးလာလို့လို့ဘေးရပုဂ္ဂိုလ်ကထိုင်ပြီးတော့ကြည်ချင်နေလို့အောင်လို့လာပါပါတိကတဲ့ကြည်လင်ပွဲရှိတယ်ကြည်လင်ပွဲရှိတယ်ဆိုတာတချို့ပုဂ္ဂိုလ်များကျတော့ချောတယ်ထင်ပြီးတော့ကြည်တော့ကြည်တယ်တဲ့ကြားတဲ့ကကျတော့ကြည်ရတဲ့ပုဂ္ဂိုလ်ညီးတယ်ဆိုတာရှိသေးတယ်သူကျတော့ချောလုံးလို့ကြည်ရတဲ့ပုဂ္ဂိုလ်ကမညီးဘူးတဲ့နော်ကြည်နေရတယ်ဆိုလို့ရှိရင်ညီးနေရတယ်ဆိုရင်စိတ်ထဲမှာကြည်ပြီးတော့နေရတယ်မြင်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာပရမယဝဏပောက္ခရတာယတမန္နာကတာပရမယဝဏပောက္ခရတာယတမန္နာကတာဆိုတာကတော့ဘာလို့ပြောတာတုံးဆိုလို့ရှိရင်အရက်အမောင်းကလည်းပဲကောင်းတယ်တဲ့နော်တချို့ကျတော့ဦးဇင်းတို့တရားရမများခန္ဓာကိုယ်လေးလှပါရဲ့မျက်နှာလေးလှပါရဲ့သို့တော်လည်းပဲခန္ဓာကိုယ်ရဲ့သိသိညံ့ညံ့လေးနဲ့လူမလေးခွေးမခန့်ဒါမျိုးဖြစ်ပြီးတော့နေရာရှိတယ်ဗျာရှိတယ်ပါရှိတယ်တိတ်ကြတာမဟုတ်ဘူးတဲ့ပေမီတောင်းမီပဲနော်ခန္ဓာကိုယ်အချိုးအစားပြည့်ပြည့်လှပါတယ်နော်အဲ့လိုအနေထားကြည့်ရတဲ့ပုံစံဒီအစဉ်ပြေနိုင်တော့အောင်နော်ရှည်တဲ့နေရာရှည်တဲ့တိမ်နေတဲ့နေရာတိမ်နေအဲ့လိုအနေထားပေါ့အရာမောင်းလို့ဘာလို့ဆိုလို့ရှိရင်လည်းပဲမြင့်မောက်တဲ့ပေမီတောင်းမီပေါ့အဲ့လိုအနေထားနဲ့အချိုးပြည့်တယ်ဒါပါဘူးလို့တော့ရှိပွားတော့ကဒေါသနေကြလို့နော်အဲ့တော့ဦးဇင်းတို့တရားရမများကြုံလုံးပြောရမယ်ဆိုလို့ရှိရင်အမျိုးသမီးတွေရုပ်ချောခြင်းရဲ့အကြောင်းစာပေမှာလေးလေးလေးပြောထားတယ်ရုပ်ချောခြင်းလည်းဆိုရင်မှတ်သားထားပေါ့နော်နံပါတ်၁ကဝဋ္ဌဒါနအဝတ်တင်ငန်းလှူဒန်းပြီဆိုလို့ရှိရင်လည်းဘဝတန်မြာမှာရုပ်ချောတယ်တဲ့အကျိုးပေးပြီဆိုရင်ပေါ့နော်ပုံမာတန်ဒီတို့တရားရမများအလွန်တရာမြင်ရတဲ့ပုံကိုယူသွားလောက်အောင်တွတ်သွားလောက်အောင်တိဝိမင်းကြီးလို့ဆိုလို့ရှိရင်စင်မော်ကနေပြီးတော့ပြုတ်ကြမတတ်ဖြစ်ရအောင်။ဟောအလွန်တရာချောမော်လာပါလေ။ဒါတင်ငန်းလှူဒန်းခဲ့လို့နော်။နောက်တစ်ခုကျတော့အာမိသဒါနာအစာအတော့လှူဒန်းနေဆိုလို့ရှိရင်လည်းအဲ့ဒီကုသိုလ်ကအကျိုးပေးပြီဆိုရင်ရှုပ်ချောတယ်ဝိတာခါတို့ချောကြနော်နောက်တစ်မျိုးကတော့တရားရမများတံမိစနာဓမ္မရဲ့စီလဲခြင်းဘာလို့ခြင်းလဲတော့ဓမ္မရဲ့စီလဲခြင်းပါအေးဓမ္မရဲ့စီလဲပြီဆိုရင်ရုပ်ချောတယ်တဲ့နော်တီဟူချောမှာဆိုလို့ရှိရင်အမတ်သားနဲ့ယဟန်နဲ့ဘယ်သူကချောတော်ဆိုပြီးတော့ချောခြင်းပြိုင်ရတာနောက်ကျတော့ဘုန်းကြီးကနိုင်တယ်ကျလားမှန်ပါဗျာအမတ်သားကချောသလားဘုန်းကြီးကချောသလားဆိုပြီးတော့အငင်းညတာနောက်ပိုင်းကျတဲ့ခါကျတော့မဟာစီဒီမှာချိန်ပြီးတဲ့ခါကျတော့ပြိုင်ရတော့ကိုကလေးရှိုးဘိုးလိုတော့ ਨੇ ပြန်လာတော့မဟုတ်ဘူးမဟာစိတ်ကြီးမှာသွားပြီးတော့နော်ကြီးမဲ့ပုဂ္ဂိုလ်ကဆုပ်ပြီးတော့နေကြတယ်အမှန်သားကအရှိမုတ်ကနေပြီးတဲ့ခါတော့ဘုရားစိတ်ကြီးရင်ပြင်တက်လာတယ်ဟောယဟန်တော်ကတောင်မဲ့မုတ်ကနေပြီးတော့ယဟန်နေခြံရံပြီးတော့တက်လာအဲ့တော့အားလုံးကသတ်မှတ်တာကဟောဘုန်းကြီးကပို့ပြီးတော့ချောတယ်ဆိုပြီးတော့ဒီလိုသတ်မှတ်တယ်နော်အဲ့တော့ဘုန်းကြီးကချောတယ်ဆိုတာရှေးဘဝလုံးကတပြည့်စည်းလဲခဲ့လားစကောနာအမတ်သားကတော့အဲ့ဒီဘုန်းကြီးတပြက်စီးလဲခဲ့တဲ့အမိုက်တွေကိုကျုံးပြီးတော့ဆုံးနေတာတဲ့ဒါကြောင့်မို့ဦးဇင်းတို့တရားရမများယူချောခြင်းနဲ့ဆိုလို့ရှိရင်ကြလားဘုရားရှင်မြင်ရောက်ပဲဆိုလို့ရှိရင်အမိုက်တွေမပြည့်နဲ့မိုက်ပြည့်ပြီဆိုရင်တော့တော်တော်ရုပ်ဆုံးပါပဲကြလားဘုရားရှင်မြင်လို့ပါတော့မှာဆိုလို့ရှိရင်ဦးမေခဲနဲ့ဟိုရေးဒီရေးဟုတ်လားဟောဦးဇင်းတို့စကိုင်းတော်ဆိုလို့ရှိရင်ဘယ်လုံးလားဘယ်ခွဲဘုရားပြုတော်ခဲ့တာဒီဟာသူတို့ရောက်ခဲ့တာဦးပဲရေးတာနော်အဘဂန်တို့ဘာလို့မှဆိုလို့ရှိရင်နိုင်ငံစည်းပကြီးကြီးမှာဆိုရင်တံမိုးထားလို့ထားရတာမှမမသိဘူးသူတို့ကော်ရက်ရှင်နဲ့ဟိုဟာရေးဓာကြီးဘယ်တော့မှဘယ်ပွဲဘာရောက်ခဲ့ပြီဆိုတာအဲ့ဒါမျိုးရေးတယ်ဆိုလို့ရှိရင်ဥစဉ်တို့တက္ကရာမမအကျိုးပေးမယ်ဆိုလို့ရှိရင်တော့အဲ့ဒီပုံကအလွန်တရာယူဆိုးမယ်လားမှတ်တော့ဟုတ်လားမှန်ပါပါဘုရားရှင်မြင်ရောက်မယ်ဆိုလို့ရှိရင်တန်ရှင်းလို့ရမယ်တပြက်စီတို့ဘာလို့လဲရမယ်အမိုက်တို့ဘာလို့ကောင်းရမယ်မြက်တို့ဘာလို့ရှိမယ်ဆိုရင်ရှင်းပြီးတော့ပေးရမယ်အဲ့ဒီလိုကုသိုလ်ကအကျိုးပေးမှဆိုရင်တော့အဲ့ဒီဟာအလွန်တရာရုပ်ချောမှာတဲ့သုံးမျိုးရှိသွားပြီနော်မှန်ပါဗျာနောက်တစ်မျိုးကတော့ဒီတုတ်တံမှာပါတဲ့အတိုင်းဒေါသနေခြင်းနော်မှန်ပါအဝတ်လူတိုင်းရင်ရုပ်ချောမယ်အစားအစာလူတိုင်းရင်ရုပ်ချောတတ်တယ်တရားစီလဲရင်ရုပ်ချောတတ်တယ်နောက်တစ်ခုကဒေါသနေရင်ရုပ်ချောတတ်တယ်ဘယ်လိုမျိုးလဲတော့လေမျိုးအမျိုးသမီးတွေမှတ်သားကြဖို့ပေါ့နော်မျိုးသမီးတွေမကပါဘူးချော့ကျင်တဲ့ပုံပေါ်ကြီးအမျိုးသားတွေလည်းပဲမော်ဒယ်ဖြစ်ချင်တဲ့ဆိုတော့ရင်မှတ်သားရုံပဲဟုတ်လား
该记得了，也没有这么一个多大难的，大家莫弄的也有错呀。哪个说都啊，多大难的，那路段不一样啊，我们西部的大家莫都有错的没，把骗了。深夜比较你的，深当深夜的，老干啥当呀啦，喏，后面路路急，路路碰路路的，这路老干啥当呀啦，啥呀没，倒呀没，那呀没，他呀没。门内杀不顺，门内下下的；眼里杀不顺，眼里下下的。地都撇掉，哦，喏。哪个晓得多啊？门那老师讲了呗，阿姐的，大家莫，吹呀，讲到了呗，内巴比罗你的，都嘛都卡都卡，要罗嘛，古米咩不过么西路，但得地呀，阿弥陀弥，喏。什么？石头塔阿弥陀弥，石头塔阿弥陀弥，讲了。就是个那个阿罗尼亚乔摩拉巴，比西奥萨个那个阿罗尼亚波马波之类个阿罗尼亚杰地是，阿丘亚个那个阿罗尼亚波的，第六秒的米那个老干妈们修啦，是的，哎那叫做巴江皮达罗，是罗，伢说阿皮也皮，乌镇罗的个阿妈咪啊，就顶比罗妈咪老巴的，好哩阿秒的米西布阿罗嘛，阿罗尼亚多啦，那个，好啦。不如个啥啥闹闹叫叫，都多啦嘛西巴里耶啦，西嘛西巴里耶啦，就比如比如奥美啦奥我喏，拥有哩呢先生呢，多啦特别说了人西天马哩，人多昂叫多昂皮票比如皮得，龙里亚多大呢？那如果路单被干阿了呗，路里亚瓦的那巴嘞，路单不过里面拉没说了先一个罗巴的耶，得了嘛个标物。但那那伢罗路上来打呗，其他里伢罗撇的路路上来打呗。那我们那路谁家的呗？内娃嘞，都伢的机关里拉面嘞，厂那里拉面嘞，说了些，我们那路谁那撇不嘞？哎，你阿苗的米不阿当的呀？两江两小道，好把撇到，到了那个的对，就错嘞。俺路阿带阿别干西个的对，必须要啥？包面嘞，厂那嘞。我那个嘛，那路是内巴的对，吹烟包伢的，所以说伢耍皮个，皮夹皮的，老干嘛阿牛的米的，奥数快比较起来多，反正牛对呀喽，牛牛对呀的，阿牛的米人多内巴也当然，这样那这样，比如没多过点钱那比较内呀啦，八角龙所以说，比如伢没么水呢，我今朝这个嘛伢，今朝皮么水呢？阿江归归路，阿九归啦，八归归路咯。阿江归归路，九归啦。阿江的阿里阿江的阿嘛，咪住哪里？好得嘛啦？大家莫九比我嘞，咪江的阿住包嘛啦？咪住，咪阿说阿个，得苦尽撇撇。哎，路撇撇咯，咪你个咪阿个喏，弟弟阿，多多多我家嘞，讲得你你呢，嘛耶喏，住哪嘛不？那比如都啊，都够都来个皮头，比如面刷皮啊，我们要他的，都是要他的，这个里个，这个人嘛，面蛮大些。像路南本地，像咱的哥的那好的五八样大包户啦，阿爸咪有大的嘛，那比的辛苦，比的比辛苦的体验，大行本地一的来去都办啦。面刷皮啊，这皮啊的变化速度心里的，啊，这一这一波啊，你懂啊？阿罗尼亚多啦，几个的皮啊，把几个来喽？哎，怎么样？你看那边哦，那那里表来的那点人呢？嘛，看那皮，比如说啦、苏啦、金啦、毛啦、大米的、六块米的，哦，多大的出块米的？多大出大乌那个谁的嘛？你要么表来，你要么表来，木多大出的叫盖干的，我是干的表大米的皮啊！这大家莫注意了，提过阿妈。修书你呀吧的他呀，他讲我那个的妈咪啊，曼丽干咪的呀，修桥的啦，修书的啦，修书嘞，喏，对吧？都讲都念错片了，变少。这边说这边弄啊，多大几个的他呀？这他讲我地方嘛，这边说修书你呀的他呀。亚努呢，曼丽一年咋定咋咋，阿好定咋曼那打哇，变曼那打哇。安南巴南沃达亚南马拉干达维勒巴南提亚沃达达巴迪比亚，巴巴迪伊德拉伊阿达玛达那玛波嘎，这比罗阿对波阿龙阿皮亚的，喏，
အလူကံပုံကိုယ်တွေလာပြီဆိုရင်အမြဲတမ်းလှုပ်ခဲ့တန်းခဲ့တယ်ပေါ့ဖရာတဲ့ဒါကြောင့်မို့တပြီတော့ဒီဘဝမှာကျွယ်ဝချမ်းသာနေပါတယ်ဖရာဘယင်းမိဖရာကြီးဆိုတော့ဥစဉ်တော်တက္ကရမမြမချမ်းသာဘူးလားချမ်းသာပါပေါ့နော်ဒါမန္လိကမိဖရာကသူ့ကိုယ်သူပြန်ပြီးတော့အဖြေထုတ်နေတာနော်ဥစဉ်တော်တက္ကရမမြလည်းပဲဒီတရားဝင်လာကြပြီဆိုရင်ကိုယ့်ကိုယ်ကိုပြန်ပြီးတော့အဖြေထုတ်ကြည့်ရမှာပေါ့ဟောဒီမျိုးသမီးလေးယောက်တည်းမှာတို့ကဘယ်မျိုးသမီးတွေပါတယ်အကြောင်းတရားကဘယ်လိုဖြစ်ပြီးတော့နေလို့ဒီဘွားဒီလိုဖြစ်နေတာလဲဆိုပြီးတော့သူများမေးနေတရားမလို့ဘူးမြတ်စွာဘုရားကဖြေပြီးတာမဟုတ်ဘူးလားမှန်ပါဗျာကိုယ့်ကိုယ်ကိုယ်လည်းငါဘယ်ထက်ပါတော့ဆိုပြီးတော့ထည့်သွင်းပြီးတော့ချကြည့်အောင်ပါမှန်ပါနောက်မန္လိကမေးရကဆက်လျှောက်တယ်ယာနုနံဗန္နိညာဇတေအနိတမဏိကအဟောတိပရဏဘာတကရကရုကာရမန္နဝန္နနဘုဇနာတုနာဣတိန်နာဥပါတုတိန်နာဣတံဗန္တိတပိတော့အရှင်ဘွားတွေတုန်းကမနာလိုစိတ်လဲပဲနေပါခဲ့တယ်သူများတွေကကိုယ့်ရဲ့ကြီးပွားပြီးတော့နေတာတွေ့တယ်ဆိုလို့ရှိရင်အော်သူများတွေကိုယ့်ရဲ့လက်လာပါတွေပေါ်များနေတာအယုဒေပြုခံရတာအလေးအမြတ်ပြုခံရတာအရေးပေးခံရတာဒါရင်ညုံမိမဆိုရင်တပိတော့မနာလိုစိတ်မဖြစ်ခဲ့ဘူးဗျာတဲ့ဗံဗန္ဒီဣတရဟိမေတ္တခာဒါကြောင့်မို့တပိတော့ဒီဘဝမှာအချွေယံနေပေါင်းများပြီးတော့တကူဩဇာအာနာပါဝါလည်းပဲကြီးမားပါလေတန်ဒီဗန္ဒီဣမသနေရာဇကုလေထတ္တိယကိညာပိပြံမနာကိညာပိမဂါဟပတိကိညာပိတာတံဣတရာတိပိစံကာရိမိဒီလိုရင်းနှံတော်မှာဆိုလို့ရှိရင်မင်းသမီးတွေများစွာရှိတယ်ပုံနာသမီးတို့တွေများစွာရှိတယ်တတိတွေသမီးတို့တွေများစွာရှိတယ်အဲ့ဒါအဲအလုံးကတပည့်တော်ကိုချမ်းရမ်းပြီးတော့တပည့်တော်ပြောပြီဆိုရင်လည်းပြောတဲ့အတိုင်းအလုံးနားထောင်ရတယ်ဗျာ။ဘုရားရှင်တို့တရားဓမ္မများအရှိန်ဝါဆိုတာအဲ့ဒါဟုတ်တယ်မလား?မှန်ပါ။အာကိုယ်သားတွေတမီးတွေကကိုယ်ကလားနားထောင်တယ်ဆိုရင်ဒါအရှိန်ဝါရှိလို့နော်?မှန်ပါ။ကိုယ်သားတမီးတွေကတော့ကိုယ်ငွေထားတဲ့သားတမီးတွေကကိုယ်ကလားမှနားမထောင်ဘူးဆိုရင်ဒါအရှိန်ဝါရှိတယ်လို့ပြောလို့ရမလား?မရပါဘူး။မရဘူး။တချို့ဆိုလို့ရင်ကိုယ်သားသမီးတွေကကိုယ်ထော်တော်ကံကံလှုပ်လို့ဆိုရင်စိတ်ဆင်းရဲနေကြ။ဟောတချို့ဆိုလို့ရင်ကိုယ်တပည့်တွေကကိုယ်ထော်တော်ကံကံလှုပ်ပြီးတော့နေတဲ့အတွက်စိတ်ဆင်းရဲနေကြတဲ့တချို့ဆရာ။ဟာတချို့အလုံးရှင်နေဆိုလို့ရင်ကိုယ်အလုံးသမားတွေကကိုယ်ဆန္ဒပြလို့ဆိုပြောစိတ်ဆင်းရဲနေတာလည်းမရှိဘူးလား။ရှိပါတယ်ဗျာ။ရှိတယ်။အဲ့ဒါတကုတ်အရှင်ကဩဇာအာဏာပါဝါကြီးမားလို့လားမကြီးမားလို့လား?မကြီးမားပါဗျာ။မကြီးမားလို့နော်?မှန်ပါ။အဲ့တော့ဦးဇင်းတို့တရားတော်မှာများခန္ဓာကပြောခဲ့တဲ့တိုင်မနာလိုစိတ်နေဝခဲ့မယ်ဆိုရင်အချွေယံလည်းပဲပေါ်များတယ်ပေါ်ငယ်ုံနဲ့မကဘူးပေါ်ရတဲ့အချွေယံတွေကလည်းသူ့ဆက်ကအကုန်နားထောင်ရတယ်ထိုင်းဆိုထိုင်းနေတာပဲရက်ဆိုရက်နေတာပဲဒါမစားနဲ့ဆိုမစားဘူးဒီမသွားနဲ့ဆိုမသွားဘူးကဲခင်မစောနဲ့ဆိုရင်လည်းမစောဘူးပေါ့နော်အဲ့တော့မဏိကမိဖုရားကလူရင်းတို့တက္ကရာမှာပြသူ့အကြောင်းကိုသူပြန်ပြီးတော့ရှောင်နေတာတတိတော့အရှင်ဘုရားတို့ကဒေါသကြီးခဲ့တယ်ဒါကြောင့်မို့ဒီဘုရားပြေရှုံဆုံးနေတာပေါ့ဗျာတဲ့အရှင်ဘုရားတို့ကတပည့်တော်လူလန်းခဲ့တယ်တဲ့ဒါကြောင့်မို့ဒီဘုရားချမ်းသာနေတာပေါ့ဗျာတဲ့အရှင်ဘုရားတို့ကတပည့်တော်မနာလို့စိတ်နေပါခဲ့တယ်ဒါကြောင့်မို့တပည့်တော်ဒီဘုရားမှာအချွေယံနေပေါ့များပြီးတော့ဩဇာအာဏာပါဝါကြီးမားပြီးတော့နေတာပေါ့ဗျာဆိုပြီးတော့ဒီလိုတယောက်တာပြီးတော့နော်သူဘဝသင်္ကန်းစာယူလာတာလည်းပဲမြတ်စွာဘုရားကိုတယောက်ထားတာကလည်းပဲမှတ်သားစရာကောင်းတယ်ဧဇာတကိဒါနဟံပတ်နေအကောရဏဘဝိတံမိအနုပယတာဘုလားဘုံဒီဥဒ္ဒသမနာနာပိတိစိတ်တံမိနာကုပ္ပိတံမိနာဖြာပိစိတ်တံမိနာပဋိဋ္ဌိယိတံမိနာကောပင်စာတောတင်စာအပိစင်စာပါတုကရိတံမိမြတ်စွာဘုရားတို့တွေ့တော်လေတဲ့ဒီကရှေ့ဆိုလို့ရှိရင်ဒေါသမထွက်အောင်ထိန်းတော့မယ်ဖေ။သူများတွေကဘလူလာပြီးတော့စစနောက်နောက်ကြောင်းကြောင်းတပြီတော့ဒေါသနဲ့မတုံ့ပြန်တော့ဘူးဖေ။တဲ့ဒေါသထွက်လာပြီဆိုလို့ရှိရင်လည်းစိတ်ထဲမှာနေငြိမ်းအောင်ပြောက်အောင်ဖြောက်ပြစ်တော့မယ်ဖေ။ဒါနာမိတမဏ္ဍတဝါပြမဏ္ဍတဝါအလူကံပုဂ္ဂိုလ်တွေလာမယ်ဆိုလို့ရှိရင်လည်းဆက်လက်ပြီးတော့လှူဒန်းတော့မယ်ဖေ။တဲ့အနိတာမဏိကခောပနာဘောဟိတာမိမနာစုလူစိတ်ကိုလည်းပဲဆက်လက်ပြီးတော့ပယ်ဖြောက်တော့မယ်ဗျာဆိုပြီးတော့မန္လိကမိတရားကဟောဟောဒီတရားနာပြီးတော့သူ့ကိုယ်သူစစ်စစ်ပြီးတော့ပြုတ်ပြင်ပြီးတော့နေရပြုတ်ပြင်တာမကောင်းဘူးလားကောင်းပါကောင်းတယ်ဘုဆင်းတို့တရားဓမ္မများလည်းပဲဒီအတိုင်းပဲ
တရားဓမ္မဆိုရင်အနာကြပြီဆိုရင်အနာကြရုံနဲ့ပြီးပြီးတော့မသွားရဘူးပေါ့ဟုတ်တယ်မလားဒီတရားဓမ္မပါတဲ့အတိုင်းဘယ်လိုကြင်ကြံမလဲဘယ်လိုသင်ခန်းစာယူမလဲဘယ်လိုပြုပြင်မလဲဆိုပြီးတော့ဒီလိုလက်တွေ့အသုံးချဖို့မလိုအပ်ဘူးလားလိုပါတယ်မမိကကတော့လက်တွေ့ကိုအသုံးချတယ်ပြီးတော့တရားရှင်ဒေါသမကြည့်အောင်ထိမ့်သိမ့်တော့မယ်လူခံပုဂ္ဂိုလ်တွေလည်းပဲလူတော့မယ်ခင်ဗျာတဲ့အမနာလိုစိတ်ကိုလည်းပဲထိမ့်သိမ့်မယ်မဖြစ်စရာအောင်ဆိုပြီးတော့ညစွာဘုရားကိုလျှောက်ထားလျှောက်ထားပြီးတော့ညစွာဘုရားကိုနောက်ဆုံးပါလျှောက်ထားညစွာဘုရားတဲ့တရားတော်ကအလွန်တရာကောင်းလိုက်တာဥပမာအပြည့်ပြောမယ်ဆိုရင်မောက်ထားတဲ့အရာဝတ္ထုကိုလှန်ပြလိုက်သလိုဖုံးထားတဲ့အရာဝတ္ထုကိုဖွင့်ပြလိုက်သလိုနော်မျက်စိလည်းလမ်းမပြီးတော့နေတဲ့ပုဂ္ဂိုလ်ကိုလက်ကမ်းပြီးတော့မင်းသွားရမယ်လမ်းကဒီလမ်းပဲဆိုပြီးတဲ့ခါတော့ညွန်ပြလိုက်သလိုအမောင်ဝဲမှာရှိပြီးတော့နေတဲ့ပစ္စည်းဥစ္စာတွေညီညာပါစေတော့ဆိုပြီးတော့မိရန်ကြီးထွန်းပြလိုက်တလို့ရှင်းရှင်းလင်းလင်းရှိပါပြီတဲ့ဗျာဒါကြောင့်မို့တပိတော့မြတ်စွာဘုရားကိုနော်ကိုယ်ပဲပါတဲ့တရားတော်ကိုကိုယ်ပဲပါတဲ့တန်ခါတော်ကိုကိုယ်ပဲပါတယ်ဒီနေ့ကနေစပြီးတော့ဘုရားပြုတော်ကိုမြတ်စွာဘုရားကဘုရားတရားတန်ခါကိုအသက်ပေးကိုယ်ပဲထက်တဲ့ဥပါတိကာမအရင်ချာဆိုပြီးတော့အတိမတ်ပြုတော်မူပါဗျာဆိုပြီးတော့ဒီလိုလျောက်ထားမြတ်စွာဘုရားကိုရှိခိုးပြီးတော့နန်းတော်ကိုပြန်သွားတယ်ပဲပြန်သွားရောမန္တိကမေဘုရားကြီးကပြန်သွားပြီဆိုတော့ဦးဇင်းတို့တရားနာပြီးတော့လည်းပြန်ရတော့ပါပါဟုတ်လားအဲ့တော့ဦးဇင်းတို့တရားရမှာမြတ်ရခွန်နာကတရားအစမှာပြောခဲ့တယ်ဒီတရားကဘာလဲတော့အမျိုးသမီးတရားဘာတရားလဲတော့အမျိုးသမီးတရားလို့ပြောရတာကမန္တိကမေဘုရားကြီးကအမျိုးသမီးတွေရဲ့အကြောင်းခွဲပြီးတော့မြတ်စွာဘုရားကိုလျှောက်ထားလို့မို့မြတ်စွာဘုရားကဖြေချားလို့မို့အမျိုးသမီးတရားဆိုပြီးဒီလိုပြောရတာနော်တကယ်တကယ်ကျတော့ဓမ္မတဘာဝအနေနဲ့ပြောမယ်ဆိုလို့ရှိရင်ဓမ္မတဘာဝဆိုတာအမျိုးသမီးရဲ့အမျိုးသားရဲ့ခွဲခြားမှုရှိရလားမရှိဘူးအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဒေါသကြည့်ရင်ဘာဖြစ်လဲရုပ်ဆိုးမှာပဲဒေါသနဲ့ရင်ရုပ်ချောမှာပဲအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်အလူအတန်အပေးကံမရှိဘူးဆိုရင်စင်ရဲမှာပဲအလူအတန်အပေးကံရှိတယ်ဆိုရင်ချမ်းသာမှာပဲအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်မနာလူစိတ်ကြီးမားတယ်ဆိုရင်အချွေရန်နေပါမှာပဲဩဇာအနာပါဝနေပါမှာပဲမနာလူစိတ်နေပါတယ်ဆိုရင်တော့အချွေရန်ပေါများမှာပဲအချွေရန်အဲဩဇာအနာပါဝလည်းပဲညာပြမှာပဲကြီးမားပါပဲဒီလိုမသိရဘူးလားသိရပါပါဘုရားအေးအဲ့ဒီလိုသိရတော့ဦးဇင်းတို့တက္ကရာမှာမြာအမျိုးသမီးတရားဆိုတော့အမျိုးသားတွေကတို့လိုက်နာစရာမလိုပါဘူးกว่าဆိုဒီအထက်ထိုင်လို့ရတော့မလားမရပါဘူးအမျိုးသားတွေလည်းလည်းလိုက်နာကြင်ကြံရရမှာဆိုပြီးတော့ဒီလိုသိပြီးတော့အားလုံးလိုက်ပြီးတော့ဆုံးလိုက်ကြသောတာအမြဲချောင်းချောင်းထွဲစွင်ပြေလူဆိုရာဒေါသကင်းစင်စိတ်ကြည်လင်ရုပ်တွင်အစင်လာမလူမတန်မပေးကံကုန်ခန်းစင်ရဲ့ကြတဆွမ်းရာရာလူဓမ္မာဥစ္စာပေါ်ကြွယ်ဝမနာလူများပိတ်တာပွားနေပါချွေရန်ပါမနာလူဖြောက်ပိတ်တာပြောက်မြားမြောက်ချွေရန်ရာမန္လီကာအာမြတ်ဖယားဟောကြားခဲ့သည်ပါနောက်တစ်ခေါက်ဆိုဦးမယ်ဒေါသအမြဲချောင်းချောင်းထွယ်ရှင်ပြေอยู่ซูยาဒေါသกินสิ้นสิทธิ์จีลินยุคตวินอสิ้นลาမလူမတန်မပေးကံကုန်ခန်းစီရဲ့ကြာ
တတ်စွမ်းရာရာလူဓမ္မာဥစ္စာပေါ်ကြွယ်ဝမနာလူမြာသိတာပွားနေပါချွေရန်ပါမနာလူဖြောက်သိတာပြောက်ညာမြောက်ချွေရန်ရာမန္လိကာအာညာဖယားဟောကြားခဲ့သည်ပါအရိတရားကိုမြတ်စွာဘုရားကဘယ်သူကိုဟောကြားခဲ့တာလဲ။မန္လိကာမိတရားကိုဟောကြားခဲ့တာ။ဒါကြောင့်မို့ဘုရင်တို့တက္ကရမများဟောဒီတရားထဲမှာပါတဲ့အတိုင်းနော်ဘဝတန်တရားမှာနော်တဆင့်နဲ့တဆင့်တောင်းအောင်ကျူးစာကျင့်ကြံနိုင်ကြပါစေကုန်တည်း။ဓမ္မောသဇံပိဋကဝါဧသဝိတံတဗ္ဗံဓမ္မဝတံအာစရမရံတိတိဘာဝနိဗ္ဗာန်ယံဒုတာတောဧသတတံ380ပြည့်နှင့်တံတိကြောင့်လာတဘောရဏတိယောရှိယနိညာကြမင်္ဂလာအခါကာလတမယ၌ဓမ္မောတရံလောဘတောတမောဟစိတ်တော့ကင်းရောက်ကြည်မိဗျာမန္လိကာလို့ဆိုတဲ့တရားရေးစေကိုပိဋကဝါဝန္နာရှင်ကြတောက်ကြရာနာရရာကုံသောကြောင့်ဝိတံတဗ္ဗံပုစ္ဆာညေနောကိလေသာအစိတ်အတ္တဟူသည်မြတ်သည်တံဝေတံမောဟတုပိဋ္ဌာဝေတွင်ရိမတင်တဲ့ကဲ့သို့ကင်းစင်မင်းပြောက်ပင်မြောက်အောင်ပဲဖြောက်အပ်ပါစေတည်းအာဇရမရဟောခြင်းနဲ့ကွမ်းနာရင်လည်းခင်သေးရင်လည်းရှင်းတတ်သောတိတိဘာဝံကိလေသာဟူအဘုခတေအင်းချင်းရာစေဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်လောကအင်းမြို့တော်သို့တာတော်တရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်ရှင်ပရိသတ်အများတို့သည်ယံတုပါရမီစင်စင်မြင့်တဲ့မြင့်၍မလင်းပုံသည်ဆိုင်ရောက်တော်မူနိုင်ကြပါစေကုန်တည်း